有时候就个保证看几的干也得培养喏，这那都。sau na biar kini kong kini meji ko phansin do mu I 后面边的经啊，刚今年年只有攀升来的嘛，这种地方高攀升来的是，升得来行不啦？没行不啦？phansi pi do shi de so 攀升来的升得来行不啦？没行不啦？是的，这种个我们的嘛，你讲那么不咯？可能，那个个这种攀升来的，升得来行不啦？没行不啦？是的。升得来行个是呀没，完了是都攀升来比咯。你们刚今年年几个攀升来把比数嘛，升得来行不啦？是。刚今年。你就攀升嘞，升得来是的，半年那个十八磅嘛嘞。meji di sin da dam shi lula la ha phit I 你几的，升得来，shi lula la ha phit 给，上那种标准了，看眼的看几的看眼的嘛，你几个攀升比比，喏，刚给我攀升比嘛为什么？升得来是呀没有啥，半年的嘛，你几的升得来，是，lula la ha 这的。一年的变化嘛，但是那为你那落下来的，那是为你那个别把落下来，一起用啊。一年的变化嘛，但你要是讲说，他要的跟凡是呢，刚跟呢年纪来呗，甚至呢事业单呢，半年没讲我们事业交易啊，家里嘛别到了，别来事的。那里个做的那个的为俺帮人呢，专门全部为钱呢，把它别做那里那为俺钱。所以，刚跟我们把这开的时候，做就这样。也是这了，看见的是些，也是这了那是些，看也，实际干的，他这样，也是这了是那是些啥牌样，真的都，也是这了那个的讲看见的是些，看见实际干的啥牌样。好，讲一路个巴多的，那是就叫哪个？前路的都是面对，你看到是哪个没有？现场那边没有手术样的嘛？因为出生到的是几，今年的几数月，对对这对年数的是。area yet biar kin u yi do na ne bi tin I gang bo ma chao ni o da pra sein phe yue ni la mya patamya sa shi do chao mya myo myo do ko sang de I ရွှေပြည်လို့တော့ပတ်တာပလွင်တို့ဒီလဲတင်ပွားတော့နေနိုင်ပြီတင်အဖို့ပြင်စလျက်ရှိကြ၏တင်မြစ်စီလွမ်းမိုးသောကေရုပင်ဖြစ်လျက်ငါခွင့်နေပြရခင်ချမ်းရှင်သောတောင်ပေါ်မှနေရကြ၍မင်းတောင်တော်တို့ကိုတွာလာရ၏တွာဖွာသောနေမှစ၍တင်အပြည့်ထင်ရှားနေတော့ပြုလေရ၌ဆိုလေလျက်ရှိ၏တို့ရပင်ကုံတို့ချင်းများပြားသောအဖြစ်အတ္တမမှုတို့၌ပြီးဆုံး၍ပြမတော်အဖြစ်ရောက်၏ထိုကြောင့်ဆိုရသောသူကဲတို့တင်းကိုဖျားသခင်တောင်းတော်တို့အမနေထုတ်တော်မူအိုးရံမောကေရုပင်မင်းတော်တော်ချက်သူအထက်ကတင်းကိုငါပေရှင်းမင်းအဲ့ဒီဘက်ကနာပြရအောင်နော်ဆိုဒီမှာဘာတွေ့ရလဲဆိုကေရုပင်ဆိုတဲ့ကောင်းကင်တမန်မျိုးစားတွေကိုတွေ့ရတယ်ဗါတယ်လေခေရုဘင်ဘာဘိန်လဲခေရုဘင်ခေရုဘင်ခေရုဘင်ဆိုတဲ့ကောင်းကင်တမန်ဒီမှာတော့ဘုရားဖန်ဆင်းတဲ့ကောင်းကင်တမန်တွေမှာနံပါတ်1ကောင်းကင်တမန်ကျွန်တော်အားလုံးသိတဲ့ဂါဗြေလ messenger လို့ခေါ်တယ်ဂါဗြေလဘုရားစီရဲ့သတင်းကိုယူတဲ့လူတွေစီမှာပို့ပေးတယ်ဘုရားခရစ်တော်မွေးဖွားပွင့်အတွက်မာရိစီမှာလာပြောတာကဂါဗြေလသတင်းကိုတည်ယူနောက်တစ်ခုမိခေလလို့ခေါ်တယ်အင်္ဂလိပ်လို Michael ပေါ့စစ်တိုက်ပေးတယ်သူကမမြင်ရတဲ့နယ်ပယ်တဲ့ကနေအဲ့ဒီကောင်းကင်တမန်စစ်တိုက်ပေးနေတယ်သူနဲ့ပေါင်းပါတယ်စစ်တိုက်ပေးနေတယ်ဒီမှာနောက်တစ်မျိုးဒီမှာတွေ့ရတာကတော့ခေရုဘိန်ဆိုတာခေရုဘိန်ရဲ့အဓိပ္ပာယ်ကဘာလဲဆိုဖယားနဲ့အနီးကပ်ဆုံးမှနေခွင့်ရတယ်နေခွင့်ရတယ်ပြောကြည့်ပါဦးဖယားနဲ့အနီးကပ်ဆုံးမှနေခွင့်ရတော့သူဘုရားနဲ့အနီးကပ်ဆုံးမှနေခွင့်ရတော့သူဖယားနဲ့အနီးကပ်ဆုံးမှနေခွင့်ရတဲ့သူအဲ့ဒီထဲမှာကျွန်တော်တို့ဒီတမန်ကျမ်းစာကဘာပြောလဲဆိုဖြန့်၍လွမ်းမိုးတယ်တဲ့အဲ့ဖြန့်၍လွမ်းမိုးတဲ့သူကဘာလို့လဲဆိုတော့လူစီဖာကိုပြောတာဖြစ်တယ်ဘာလို့လဲလူစီဖာပြောပါဦးလူစီဖာသူဖွာတဲ့နေ့ကနေစပြီးတော့ဘုရားကဘာနဲ့ဖန်ဆင်းလဲဆိုတော့ music နဲ့ဖန်ဆင်းပြောပါဦး music ဘာနဲ့ဖန်ဆင်းလဲရွှေပြည့်လို့တော့ပတ်တာနော်အခုကျွန်တော်ဖတ်ပြီးသွားပြီအပိုင်ငယ်ဘယ်လောက်မှတွားတွေ့ရလဲဆိုရင်အပိုင်ငယ်14 73လောက်မှာ
နော်ဒီခွင့်ရတာကဘယ်သူတွေလဲဆိုတော့ခေရုပင်ကောင်းကင်မန်နေဘယ်ရောက်ပြားရဲ့နေကစောမနေခွင့်လည်းရတယ်ကွာသူ့ကိုချီးမွမ်းကိုးကွယ်တဲ့အခါမှာသူဒီရွှေပြစ်လောက်တော့ပတ်တာပတ်လွေနေတဲ့ချီးမွမ်းကိုးကွယ်ပေးရတဲ့သူဖြစ်တယ်အာမင်အားလုံးကြားဘူးမလားမသိဘူးချီးမွမ်းခြင်းကိုးကွယ်ခြင်းဆိုတာဘယ်သူကစလာလဲဆိုတော့လူစီဖာလို့ပြောကြတယ်လေကြားဘူးလားကြားဘူးလေနော်ပြောပြမယ်ဒီတမန်ကျမ်းစာကိုဖတ်ပြီးတော့လူတွေပြောတာဖြစ်တယ်ဒီမှာကြည့်ဖြန့်၍လွမ်းမိုးတယ်တဲ့ပြောပါပါတယ်လေ ဖြန့်၍လွမ်းမိုးတယ်ဖြန့်၍လွမ်းမိုးဒီစကားလုံးကိုကြည့်ပြီးတော့လူတွေက worship leader ဖြစ်တယ်လို့ပြောတာဖြစ်တယ်ဘာကြောင့်လဲဆိုတော့အဲ့ဒီကောင်းကင်မန်တွေကတော့အတံပံကိုဖြန့်ပြီးတော့မှလွမ်းမိုးတယ်ဆိုတာကနားတော့မှလွမ်းမိုးတယ်ဆိုတဲ့အဓိပ္ပာယ်နော်ဟိုမှာဒီထဲမှာကျွန်တော်တို့ကိုအတင်းတို့တစ်ပါးပါးမှလွမ်းမိုးဆုံးပုဂ္ဂိုလ်ကဘာလို့လဲတင်းဟုတ်စရာဖြစ်ရမယ်ကျန်တဲ့သူတွေမဖြစ်ရအောင်နော်တင်းဟုတ်စရာဖြစ်ရမယ်အတင်းဟုတ်စရာတော့မဟုတ်ဘူးတင်းဟုတ်စရာဆိုတင်းဟုတ်စရာတင်းဟုတ်စရာလွမ်းမိုးတယ်ဆိုတော့ဘာကြောင့်လွမ်းမိုးတယ်လို့ပြောလဲဆိုတော့သူကဥဆောင်တဲ့သူကိုworship မှာလည်းပဲဥဆောင်တဲ့သူကလွမ်းမိုးတဲ့သူပဲဟုတ်ပါသလားခေါင်းဆောင်သူဆိုတာကလွမ်းမိုးတဲ့သူဖြစ်ရမယ်ဆိုတော့ဒီနေရာမှာသူတို့တွေကတော်တော်များများကဘာကြောင့်ဖြန့်၍လွမ်းမိုးတဲ့ဆိုတဲ့စာကိုပတ်ပြီးတော့မှဘယ်လိုပြောလဲဆိုတော့လူစီဖာဒီချီမွန်ချင်းကူကချင်းကိုစတင်ပြီးဥဆောင်ခဲ့တယ်လို့ဒီတမန်ကျမ်းစာချင်းပြောတာဖြစ်တယ်ကျန်တဲ့ကျမ်းပိုက်တစ်ပိုက်မှမပေါ်ပြတော့ဘူးဒီပိုက်ပဲပေါ်ပြတာဆိုတော့တရားမျိုးပြောမယ်ဆိုရင်ကောင်းကင်နိုင်ငံမှာဘယ်နိုင်ငံမှာလဲပြောပါဦးကောင်းကင်နိုင်ငံကောင်းကင်နိုင်ငံမှာကောင်းကင်တမန်တွေကပြောပါဦးဟုတ်ပြီအဲ့ဆိုဒီတော့ဒီလိုပြောချင်တယ်ချီးမွမ်းခြင်းကိုးကွယ်ခြင်းကိုဘယ်နေရာမှာစပြုခဲ့တာလဲကောင်းကင်နိုင်ငံအဲ့လိုဘယ်မှာလဲကောင်းကင်နိုင်ငံဘယ်သူတွေကစချီးမွမ်းခဲ့တာလဲကောင်းကင်တမန်နားလည်မနော်အဲ့ဒါဆိုရင်ကောင်းကင်နိုင်ငံမှာကောင်းကင်တမန်တွေကဘယ်ရောက်ချီးမွမ်းကိုးကွယ်ခဲ့တဲ့အခါမှာဘယ်သူကဖြန့်ပြီးတော့လွှမ်းမိုးတာလဲလူစီဖာကျွန်တော်ဒီလိုခေါ်စိတ်ချင်းနဲ့ခေါ်ပေါ်ပြောင်းကြည့်အောင်နော်လောလောဆယ်ကိုလူစီဖာလို့ပြောရအောင်လောလောဆယ်နော်ပြောကြည့်ပါဦးလူစီဖာအဲ့ဒီတော့ကောင်းလို့နော်နောက်မှအခေါ်ပြန်ပြောင်းမယ်ကိုလူစီဖာစာဦးဆောင်ခဲ့တယ်ဆိုတော့လူစီဖာကသူကိုယ်တိုင်ကဘာနဲ့လှုပ်ထားခြင်းခံရလဲ music ဘာနဲ့လဲရွှေနဲ့လှုပ်ထားတဲ့ music တွေနဲ့ဖန်ဆင်းခြင်းခံရတာအိုး तू ကချီးမွမ်းခြင်းကိုပဲချီးဦးဆောင်တဲ့ကမှာနားတော့နော်ဘုရားသခင်ကလေချီးမွမ်းလေချီးမွမ်းတယ်လေအဲ့ဒီချီးမွမ်းတဲ့သူလည်းဘုရားခင်ကချီးမြောက်လေချီးမြောက်လေပြန်ပြောမယ်ချီးမွမ်းလေချီးမြောက်လေချီးမြောက်လေချီးမြောက်လေပြန်ပြောပါဦးတင်းနဲ့တော့ချီးမွမ်းလေချီးမွမ်းလေချီးမြောက်လေချီးမြောက်လေနောက်တော့မှအတင်းတော်မှာချီးမွမ်းတဲ့သူနဲ့မချီးမွမ်းတဲ့သူပွာသွားလိမ့်မယ်ဘာကြောင့်လဲဖယားသခင်ဒီချီးမွမ်းခြင်းကိုနှစ်သက်တော်ဘုရားဖြစ်တယ်အာမင်ဟာလေလုယာလက်ကောက်ပြီးတော့ဘုရားကိုချီးမွမ်းပါကျွန်တော်ချီးမွမ်းတယ်အဲ့ဒီမှာချီးမွမ်းခြင်းကိုဦးဆောင်ခဲ့တဲ့လူစီဖာနားတော့နော်သူကဘာဖြစ်သွားလဲဆိုတော့ကိုအဟုတ်ကြီးထင်သွားတာကျွန်တော်လိုက်ဆိုပါဦးကိုဟုတ်တယ်လို့ခံစားရင်ကိုဟုတ်တယ်လို့ခံစားရင်ဟုတ်ကူမဟုတ်ဘူးကြံကြောင်းအတင်းနဲ့တော့ကိုဟုတ်တယ်လို့ထင်ခဲ့ဟုတ်မဟုတ်ဘူးမင်းတို့ကျေးဇူးပြုတော်ပေးပါကိုဟုတ်တယ်လို့ခံစားရင်ဟုတ်ကူမဟုတ်ဘူးပြောလိုက်ကိုဟုတ်တယ်လို့ဒီဟုတ်ကူမဟုတ်ဘူးကျွန်တော်ပြောချင်တဲ့သဘောကိုပေါက်ပါတယ်နော်သူကအဟုတ်ကြီးထင်သွားတာနားလားဖယားကသူ့ကိုမချင်းမြောက်ဘူးလားဆိုတော့ချင်းမြောက်တယ်ချင်းမွန်းတဲ့သူကိုဘုရားကချင်းမြောက်တာဟုတ်ချင်းမြောက်တော့သူကအဟုတ်ကြီးထင်သွားတာနားတော့မယ်နော်သူကအဟုတ်ကြီးထင်သွားတဲ့ကမှာဟုတ်ကူမဟုတ်တော့တာအဲ့မှာဒီရှာယအနာဂတ်တင်ချင်ဟေရှာယဆလေအပိုင်းငယ်စနစ်ကနေဖတ်ကြည့်ရအဲ့မှာကျွန်တော်တွေ့ရမှာတဲ့ဟေရှာယဆလေအပိုင်းငယ်စနစ်ကနေစဖတ်မယ်စနစ်ကနေ15ထိဒါမဲ့စနစ်နဲ့73လောက်ဖတ်ရပါပြီဖတ်ကြည့်အောင်ဆိုရက်အခန်းငယ်စနစ်တစ်ခုပဲဖတ်ရအောင်ကြည့်အောင်တင်းတဲ့တော့ဘိုးနဲ့တာမိုးတော့ကျဲတင်းဒီကောင်းကင်ကကြလေပြီတကားအပြည့်ပြည့်တို့ကိုနှိမ့်ဆက်သောတင်းဒီမေတိုင်အောင်ခုတ်လဲခြင်းကိုခံရလေပြီတကားမေတိုင်အောင်ခုတ်လဲခြင်းခံရတာလေမေတိုင်အောင်ပြောအောင်ဘာတိုင်အောင်လဲမေကြီးတိုင်အောင်မေတိုင်အောင်โอเคပြောပြမယ်ဒီမှာကြည့်
Eri Lucifer kuku hoti chene kama ba khaya le so eri mana shi do jang ba khaya le ni tai ao ချချင်းခံရတယ် ni tai ao hou le chi ခံရတယ် khaya le be tai ao le မြေတိုင်အောင်ခုတ်လေ be tai ao le ni tai ao do ao no ကျွန်တော်ဗမာကျန်းစာတင်တာဆိုကျွန်တော်အပြန်လာလုပ်ရအောင်နော်ဘယ်တိုင်ခုတ်လဲတာလဲ မြေကြီးတိုင်အောင် အဲ့ဒါဆိုရင်သူကဘယ်ကိုရောက်လာတာလဲ မြေကြီးကိုရောက်လာ ဘယ်ကိုရောက်လာလဲ မြေကြီးကိုရောက်လာ မြေကြီးကိုရောက်လာတာကဲမြေကြီးပေါ်မှာသူရောက်လာတော့သူတစ်ကောင်လေးပဲရောက်လာဆိုမဟုတ်ဘူးတကယ်ဆိုသူကကောင်းကင်တမန်နော်ခေရုဘင်ကောင်းကင်တမန်နော်သူတစ်ကောင်လေးရောက်လာတာဆိုမဟုတ်ဘူးအဲ့ဒီမာနကြီးတဲ့လူစီဖာကကောင်းကင်ကျဲသုံးစုတဲ့တစုခေါ်လာတယ်ဗျာဒိတ်ကျအောင်ဖတ်ရအောင်ဗျာဒိတ်ကျခန်းကြီးစနစ်ပိုင်းငယ်လေးဖတ်ရအောင် keyboard တမန်ဒိတ်တမပါပါတော့ ဟာလေ ကီဘုဒ္ဓမှာ best မှာ live ဒီပါတော့ရ ကျိုးမိုက်ကောင်းပါလားလာမီနော် ဒရန်လေးပါမယ်တဲ့ ဗျာဒိတ်ကျစနစ်အပိုင်းငယ်လေးဖတ်ကြည့်ပါဦးဗါလဲလေသူဤအမီးဒီ ကောင်းကင်ကျေသုံးစုတစုကိုဆဲငယ်ပြီးမြေကြီးသို့ချလိုက်လေသားကိုဖွာလို့တော့မိမသည်ဖွာတော့အခါငကားသည်ထိုသားကိုကိုက်စားမြအချန်နှင့်မိမရှိ၌ရက်နေ၏ ကောင်းကင်ကျဘယ်နှစုထဲကဘယ်နှစုလဲ သုံးစုတစု ဒီဘတ်ပါရလား တချင်းရေးတဲ့သူတွေ ဒီရောမခံနေကျွန်တော် brief တွေရောက်မှခံရတယ် ထိတ်ဆိုးရတယ် ။အော်ဒီသုံးပုံတည်းကတပုံကောင်းကင်ကျဲဆိုတာကကောင်းကင်တမန်ကိုပြောတာဖြစ်တယ် အာ ။မလဲကောင်းကင်တမန်ပြောတယ် ကောင်းကင်တမန် ကျဲလို့ပြောတာကကောင်းကင်တမန်ကိုခိုင်းနိုင်တာဖြစ်တယ်။ဆိုတော့အဲ့ဒီပြာလေးကျဲဖွင့်ပြချက်ကတစ်မျိုးနဂါးကြီးတဲ့အဲ့ဒီလူစီဖာကိုလေအမီးနဲ့အဲ့လိုရမ်းပလိုက်တဲ့ကမှာကျွန်တော်ရှောက်ပြောနေတာမဟုတ်ဘူးတော့အခုဖတ်နေတဲ့ချက်မှတ်ပြောပြတာအဲ့ဒီအမီးကြီးနဲ့အဲ့လိုလုတ်ပလိုက်တဲ့ခါမှာကောင်းကင်ကျဲသုံးစုတည်းကတစုဘယ်ကိုရောက်လာလဲမြေကြီးကိုရောက်ဘယ်ကိုလဲမြေကြီးအေးမြေကြီးပေါ်မှာအဲ့ဒါဆိုရင်မြေကြီးပေါ်မှာဘယ်သူရှိနေရလဲ သုံးစုတစုကောင်းကင်တမန် သုံးစုတစုနဲ့ လူစီဖာ လူစီဖာ လူစီဖာနဲ့ခေါ်ရပွဲ လူစီဖာတော့ရောက်လာတယ်ရှင်းတော့သူတို့မြေကြီးပေါ်ရောက်လာတဲ့အချိန်မှာအာရန်နဲ့အေဝမဖြစ်သေးဘူးနော်မဖြစ်သေးဘူးတနည်းအားဖြင့်ပြောမယ်ဆိုရင်ကောင်းကင်နိုင်ငံမှာဖြစ်ပျက်သွားခဲ့တဲ့အရာတွေကဲနားတော်ရဒီလိုလို့ရအောင်ချင်းမွန်းချင်းကိုယ်ကချင်းဆိုတာဘယ်ကစလာလဲအခုပြောရအောင် လူစီဖာကောင်းကင်ကစားတာ ကောင်းကင်မှာစတာကြည့်နော်ကျွန်တော်တို့အခုကောင်းကင်အရတာကိုခံစားနေတာဖြစ်တယ်နားလည်မလားချင်းမွန်းချင်းကိုယ်ကချင်းအသင်းတော်မှာလှုပ်တယ်မိသားစုထဲမှာလှုပ်တယ်ချင်းမွန်းချင်းကိုယ်ကချင်းလှုပ်နေတယ်ဆိုတာကကောင်းကင်နိုင်ငံရဲ့အရတာအများကြီးတဲ့တစ်ခုဖြစ်တယ်ဟာလေလုယာဟာလေလုယာ အာမင် ဘလောက်တော့ဝမ်းမြောက်စရာကောင်းဟာလေလုယာ အာမင် အိုးကျွန်တော်တို့ဖျားကိုချီးမွမ်းကြတာကိုးကွယ်ကြတာကအဲ့ဒါကောင်းကင်နိုင်ငံရဲ့အရတာတစ်ခုဖြစ်တယ် အာမင် တော့ဝမ်းနေစရာကောင်းတာကမာနတက်တဲ့ခါမှာသူပဲရောက်လာလေ မြေကြီး မြေကြီးပေါ်ရောက်လာသူတစ်ကောင်လေးရောက်လာလား မဟုတ်ဘူး ဘယ်သူလေးရောက်လာလဲ သုံးစုတစု โอเคအဲ့ဒီမှာကြည့်အာရနဲ့အေဝဗန်စင်းချင်းမခံခင်ကလေးဘယ်သူကမြေကြီးပေါ်မှာစိုးစံနေလဲဆိုတော့လူစီဖာနဲ့ကောင်းကင်တမန်သုံးစုတဲ့ကတစုနဲ့ဒီမှာရှိနေတာတနည်းအားဖြင့်အဲ့ဒီကောင်းကင်တမန်တွေကအောက်ကိုရောက်လာတော့ကောင်းကင်တမန်မဟုတ်တော့ပဲနတ်ဆိုးဝိညာဉ်ဆိုးဖြစ်သွားတာအဲ့တော့ဘုရားခင်သူ့ရဲ့ power တွေရုပ်သိမ်းလားဆိုတော့မရုပ်သိမ်းဘူးဒါပေမဲ့အခုဘယ်လိုလုပ်မလဲဆိုကျွန်တော်အခုပြပြမယ်သူတို့ကဒီမှာ company လာထောင်တာဘာ company လဲဆိုတော့ခဏလေးဘာ company လဲ ငလေး ကား company မဟုတ်ဘူးငလိန် company ဘာ company လဲ ငလေး ငလိန် company သူတို့ရဲ့လုပ်ငန်း၃ခုရှိတယ်နံပါတ်1ခိုးမယ်ဗါလဲ ခူးမယ် နံပါတ်2တ တ တ် တ် မ မယ် ယ်နံပါတ်3ဖြည့်ဆည်းမယ်အဲ့တော့ကျွန်တော်ဒါတွေပြောတာကချင်းမချင်းကိုယ်ဝချင်းရဲ့တကယ်အခြေခံတွေကျွန်တော်အုံမြင့်ချခြင်းလို့ပါဆိုတော့ငလိန် company လာထောင်တယ်ကွာခိုးမယ်တတ်မယ်ဖြည့်ဆည်းမယ်အဲ့ဒီຢာတွေအကုန်လုံးကိုဘာကလုပ်လဲဆိုတော့လူစီဖာကလေ music နဲ့လာလုပ်တာ
ဘာလို့လာလဲ music ဆိုတာတဲ့စလိမ့်ပြီသူလူငယ်တွေကြားထဲမှာကောကလေးတွေထဲမှာကောလူကြီးကြားထဲမှာဘာနဲ့စလိမ့်လာလဲဆိုမူကြီးနဲ့တွဲရပါတယ်ဆိုရင်လိမ့်မယ်ဘာလဲ music ဆိုတာ မူကြီးနဲ့တွဲရပါတယ်ဆိုလာလိမ့်တာဘယ်လိုလိမ့်တာလဲဒီသူ့ဥစ္စာလို့ပါလို့နိုင်တာနားတော့နော်တကယ်တော့ music ကိုဖန်ဆင်းတာဘာလို့လဲဖျားကြပြောပါဦးဘာလို့လဲဖျားဖန်ဆင်းတာဘယ် music ဂီတမျိုးစားမဆိုဘယ်သူဖန်ဆင်းတာလဲဖျားဖန်တီးတာနဲ့ဖန်ဆင်းတာတူလားမတူဘူးပြီးတော့ကျွန်တော်တို့လူတွေကတော့ဖန်တီးရှင်ဖြစ်ကောင်းဖြစ်နိုင်မယ်ဘယ်တော့မှမဖန်ဆင်းနိုင်ဘူးဖန်ဆင်းရှင်တစ်ပါးပဲရှိတယ်။ဒါမှကျန်စာပြောထားတယ်အကုန်လုံးကိုဖန်ဆင်းတာကဖန်ဆင်းခြင်းနဲ့ကင်းလွတ်သောအရာတစ်စုံတစ်ခုမှမရှိဘူး။ music ကိုဘယ်သူဖန်ဆင်းလဲ။ဒီကဘာကိုဘယ်သူဖန်ဆင်းလဲ။ဒီနဲ့ကျွန်တော်ကိုဘယ်သူဖန်ဆင်းလဲ။ဘုရားဖန်ဆင်းတာအခုအဲ့ဒီဘုရားဖန်ဆင်းတဲ့အရာနဲ့ဖန်တီးပြီးတော့မှငလိန်ဆွဲစာတန်ကဆောင်းတော့လူစီဖာကအခုအောက်ရောက်လာတော့ငလိန်စာတန်ဖြစ်သွားပြီ။ငလိန်စာတန်ကဘာဖြစ်လာလဲဆိုတော့ music ဆိုတာမူရစေဝါနဲ့တွေ့ရပါတယ်ဆိုလာလိမ့်တယ်နောက်တစ်ခုဒီလိုပြောရအောင်ဒီလိုစဉ်းစားကြည့်အောင်ကျွန်တော်တို့တိုင်းရင်းသားတွေထဲမှာလည်းပဲ music ကိုလိုက်စားပြီးတော့မှမူရစေဝါနောက်ကိုလိုက်သွားတဲ့သူတွေဒုနဲ့တွေပဲမြင်မှုကြတော့မူရစေဝါကြည့်တူတဲ့အာဒါလို့လည်းအရင်ကောင်းသွားဇန်ကောင်းတယ်ဘာဖြစ်တယ်ညာဖြစ်တယ်ဒါကဘာတော့ဖြစ်တာလဲဆိုစာရန်ရဲ့အလိန်ကြောထဲမှာသွားမိနေတာဖြစ်တယ်အရင်တော့ music ဆိုတာကျွန်တော်တို့တိတ်တော့မှ game မဆိုင်ပြင်မယ်အခုတော့ပိုင်းမှာဘယ်လောက်တော့မှစာတန်ကဒီ music နဲ့လိမ်ခဲ့တဲ့ဖြားလဲဆိုရင်ကာရာโอเกဆိုတာတိတ်တော့မရှိခဲ့ဘူးအရင်တော့ဒါပေမဲ့အခုရန်ကုန်မှာရှိကာရာโอเกလောက်တော့မကျင်းတော့ဘူးဘာဖြစ်လာလဲဆို night club night club ဘယ်မဟုတ်တော့ night club တွေမှာဘာလို့လဲ music ဖွင့်ပြီးတော့အဲ့မှာဆဲတာဖျားရှိမှကျတော့မကဲရဲဘူးဖျားရှိမှကျတော့မကခုံရဲဘူးခက်တော်မပြောက်ရဲဘူးဟိုမှာအကုန်လုံးချုပ်ပြီးကနေတာအခုရန်ကုန်မှာဆိုအရင်ဝန်းနေစကောင်းတယ်လိုက်ကလပ်ပဲမဟုတ်ဘူးဒေးကလပ်ပေါ်လာတယ်အဲ့ဒီဒေးကလပ်မှာကဘယ်သူတွေပုံများလဲဆိုတော့ကျောင်းစိမ်းကျောင်းပြူထားတဲ့ကျောင်းသူကျောင်းသားတွေရများတယ်အဲ့မှာပိုကဲတာကယောက်ျားလေး percentage တွေ့တဲ့ခါကျတော့ယောက်ျားလေးတဲ့ main ကလေးကပိုကဲနေတယ်ဆိုတော့ကျွန်တော်ပြောချင်တာပါလဲဆိုတော့အဲ့ဒါတွေအကုန်လုံးနလိန်စာရလာလိမ့်တာဆိုတော့အဲ့ဒီအလိန်ဂျော်ထဲမှာမမိပဲတဲ့ကျွန်တော်ဒီထဲမှာသဘောတူရဆိုရင်ကျွန်တော်မလုပ်ချင်လဲဆိုတော့အဲ့ဒီ Lucifer ဟိုးပြီးတော့လိန်ပြီးတော့လောက်ထားတဲ့ music တွေအကုန်လုံးဖျားဖန်ဆင်းတာဖြစ်တဲ့ကြောင့်ဖန်ဆင်းရှင်ကိုပြန်ပူဇော်မယ်အာမင်သူဆရာတမန်ပြန်တိုက်မယ်ဟာလေလုယာအာမင်သူဆရာပြန်တမန်တိုက်မယ်ညီကြီးပေါ်မှာသူယူတမန်အဲ့ဒီ music တွေအကုန်လုံး music has a power ဆိုတဲ့သူသိတယ်အဲ့ဒါ music မှာတကောရှိတောင်သူသိတယ်အဲ့တော့ပြန်တမန်တိုက်မယ်ဖန်ဆင်းရှင်ပိုင်ရှင်မှန်ကိုပဲပြန်ပူဇော်ကြမယ်ဟာလေလုယာဘောကလက်ကုပ်တင်ကြအောင်ဟာလေလုယာဟာလေလုယာဖန်ဆင်းရှင်ဘယ်သူလဲဖျားပိုင်ရှင်မှန်ဘယ်သူလဲကျွန်တော်တို့ပေးနေတာကောင်းပေးနေတာနှဆိုးသွားပေးချင်နေတာမဟုတ်ရဘူးဖန်ဆင်းရှင်ဘုရားကိုပေးရမှာဖြစ်တယ်ကျွန်တော်ကကျွန်တော်တီးသမျှအကုန်လုံး rock တော့ဘာလို့က Lucifer လာဘာဖြစ်တယ်ညာဖြစ်တယ်လို့ပြောနေပေမဲ့ကျွန်တော်ဒီလိုပြောချင်တယ်ဟုတ်တယ် Lucifer ကိုဖန်တီးနိုင်ကောင်ဖန်တီးမယ်ဒါပေမဲ့ဖန်ဆင်းတာဘုရားပဲအာမင်အလွဲသုံးစားမလုပ်ဖို့ပဲဟာလေလုယာကျွန်တော်အဲ့ဒီ music နဲ့ဘုရားကိုချီးမွမ်းဖို့လိုတယ်ဘုရားကိုပြန်ပူဇော်ဖို့လိုတယ်ဘုရားကိုပြန်ကိုးကွယ်ဖို့လိုတယ်ဟာလေလုယာဘုရားဘုံနဲ့ကျွန်တော်အားလုံးပေးဖို့လိုတယ်ဘာလို့သူဒီပိုင်ရှင်မှဖြစ်တယ်အာမင်သူဒီဖန်ဆင်းရှင်ဖြစ်တယ်သဘောတူရဆိုလက်ကောက်ကြည့်လိုက်အော်ရပြောချင်တယ်ဟာလေလုယာအာမင်အဲ့တော့မြေကြီးပေါ်သူရောက်လာတယ်ဒါတွေလောက်လာတယ်ခိုးတယ်ကျွန်တော်တို့ကိုခိုးတာသူကလေဘယ်ကခိုးလဲသိလားဖခင်ရဲ့အထံတော်မှာဖခင်ရဲ့မျက်မှောက်တော်ထဲမှာရှိတဲ့အာဒံနဲ့အေဝါကိုသူခိုးပလိုက်တယ်ကြည့်အဲ့ဒါကြောင့် तू ကမြေကြီးပေါ်မှာရောက်နေနေတာနော်အာဒံနဲ့အေဝါမတိုင်ခင်ကငွေရောင်ဆောင်ပြီး तू ရောက်လာတာရောက်နေတယ် तू ရောက်လာလို့အပိုင်ငယ်နဲ့မှာအဲ့ဒါကြောင့်ပြောတာမြေကြီးဒီအစင်းတရံမရှိလွတ်လပ်တာဟာဖြစ်တယ်လို့ပြောတာက तू ရောက်လာတဲ့အခါမှာမြေကြီးအစင်းတရံမရှိတော့အောင်ကိုစော့ပြတ်တတ်တယ်လို့ဆိုနေတာဒါပေမဲ့ဝိညာဉ်တော်ကတော့ရေမျက်နှာပြင်ပေါ်မှာလှုပ်ရှားနေတယ်ဝိညာဉ်တော်လည်းရှိနေတယ်တနည်းအားဖြင့်ဘာကိုပြောချင်လဲဆိုတော့ဒီသူတို့ဖွဲ့တဲ့မြေကြီးပေါ်ရောက်လာမှပဲမြေကြီးကစုပ်ပြတ်တတ်သွားတယ်လောကကြီးတစ်ခုလုံးအပေါင်ကျသွားသလိုခံစားရတယ်တနည်းအားဖြင့်ပုံသဏ္ဍာန်မရှိတော့တဲ့အောင်ကိုစုပ်ပြတ်သွားသလိုခံစားရတယ်တကယ်တော့ဘုရားဖန်ဆင်းထားတာဘုရားဖန်ဆင်းပြီးသားဖြစ်တယ်ဒီနေ့ကျွန်တော်ဒီလိုပြောချင်တယ်
ဒီလိုသူတို့တွေအောက်ရောက်လာတဲ့ခါမှာကောင်းကင်နိုင်ငံမှာချီးမွမ်းခြင်းကိုယ်ကချင်းရက်ဆဲသွားလားဆိုမရက်ဆဲဘူးကျန်တဲ့ကောင်းကင်မှာဆက်ချီးမွမ်းနေစေတမန်ကျမ်းစာပြန်ဖတ်ကြည့်ပါဟေရှာယအခန်းကြီး6မှာဆိုမှပြောလို့ဆိုအဲ့ဒီအောစီမင်းကြီးအနေဆာရောက်တဲ့ခါမှာတဲ့ကောင်းကင်မှာလည်းဘာလို့လဲဆိုအတောင်ပံကိုဖြတ်တယ်အတောင်ပံကတော့6ဆုံရှိတာကို6ခုရှိတာကိုအကုန်လုံးဖြတ်ပြီးတော့အပေါ်ဆုံးအောက်စားတဲ့မျက်နှာကိုဖုံးဖို့တယ်အောက်ဆုံးကအတောင်ပံတစ်ခုနဲ့ခြေထောက်ကိုဖုံးတယ်အလဲအတောင်ပံနဲ့ပြန်ပြီးတော့ဖျောက်ချီးမွမ်းကြတယ်တဲ့အဲ့ဒီမှာဘာလို့ကျတော့အိုတန်ရှင်တော်မူ၏တန်ရှင်တော်မူ၏သုံးချိန်တိုးချိန်တိုင်အောင်ဖယားသခင်ရဲ့တန်ရှင်ခြင်းကြောင့်တွေချီးမွမ်းကြတာကိုးကွယ်ကြတာဖြစ်တယ်ဆိုတော့အဲ့ဒီမှာချီးမွမ်းကိုးကွယ်တဲ့ရက်စဲသွားလားဆိုတော့ရက်စဲသွားလားမရက်စဲဘူးဒါပေမဲ့တခုတော့ရှိတယ်အဲ့ဒီနေရာမှာချီးမွမ်းခြင်းကိုးကွယ်ခြင်းနေရာမှာဖယားသခင်ကအစားထိုးဖို့အတွက်လူတွေကိုလိုက်ရှာတယ်ရှင်ယောဟန်ခရစ်ယာန်ခန်းကြီး၄ခန်းငယ်23-24ဖတ်ကြည့်ရအောင်အဲ့ဒါဆိုပိုတည်သွားမှာဖြစ်တယ်ရှင်ယောဟန်၄ခန်းငယ်23-24ဖတ်ကြည့်ရအောင်တင်းနဲ့တော့ရှင်ယောဟန်၄အခန်းငယ်23-24ဖတ်ကြည့်ပါကိုးကွယ်တော်သူမှန်သမျှတို့သည်ခမဲတော်ကိုနာဝိညာဉ်နှင့်၎င်းတစ္ဆာနှင့်၎င်းကိုးကွယ်ရမည်အချိန်ကာလသည်လာ၍ယခုပင်ရောက်လက်ရှိ၏ကျောင်းမူကားထိုတို့ကိုးကွယ်တော်သူတို့ကိုခမဲတော်သည်အလိုတော်ရှိ၏ဒီမှာတော့ခမဲတော်သည်အလိုရှိတော်မူ၏တဲ့အင်္ဂလိပ်ကျမ်းစာပါလာကြတယ်အင်္ဂလိပ်ကျမ်းစာဖတ်ကြည့်ပါဦးအင်္ဂလိပ်ကျမ်းစာနဲ့လက်စတော့တစ်ချက်ဖတ်ကြည့်ပါ Yet a time is coming and has now come when the true worshippers will worship the Father in the Spirit and in truth. For they are the kind of worshippers the Father seeks. The Father seeks. လိုက်ရှာတယ် Hello. ဖယားသခင်ကအလိုရှိတယ်လို့ညီမကျမ်းစာထဲမှာရေးထားတယ်တော်တော်အင်္ဂလိပ်ကျမ်းစာထဲမှာဆို The Father seeks အဲ့ဒါ King James လာမသိဘူး NIV King James မှာဘယ်လိုရေးထားလဲဆိုတော့ The Father is looking for those who will worship him in spirit and in truth အဲ့လိုဒီမှာနော် in spirit and in truth နာဝိညာဉ်နဲ့၎င်းဗါလဲတစ္ဆာနှင့်တော်၎င်းနာဝိညာဉ်ဖယားကိုဗါလဲကိုယ်ကလဲနာဝိညာဉ်နဲ့၎င်းတစ္ဆာနဲ့၎င်းတစ္ဆာတရားနဲ့၎င်းကိုယ်ကလဲဆိုတော့ကျွန်တော်ဒီမှာကျွန်တော်ခုပြောချင်တယ်အဲ့လိုနာဝိညာဉ်နဲ့တစ္ဆာနဲ့ကိုယ်ကမဲ့သူကိုတဲ့ဖယားသခင်ကကောင်းကင်ဘော်ကနေကျွန်တော်တို့ဘာလုပ်လဲဆိုလိုက်ရှာနေတာဘာကြောင့်လဲသိလားဒီနေ့ကျွန်တော်ဘယ်ရောက်သွားကြမှာလဲကောင်းကင်ရောက်မှာအဲ့ဒီမှာဗျာဒိတ်ကျမ်းထဲမှာပေါ်ပြထားပြီးတဲ့အတိုင်းပဲကျွန်တော်တရားဟောတာတွေဘာတွေတော့မရှိတော့ဘူးပေါ့သင်တန်းပြတာလည်းမရှိတော့ဘူးပေါ့ဒါပေမဲ့တေချာတာတခုကတော့ချီးမွမ်းခြင်းကိုးကွယ်ခြင်းကရှိနေမှာဖြစ်တယ်ဟာလေလုယာစချီးတော်တဲ့ကြွေးကြော်ရမယ်လို့ဗျာဒိတ်ကျမ်းကပြောပြီးသားကျွန်တော်ဘုရားကိုချီးမွမ်းရမယ်တန်ရှင်းတော်မူ၏ဘုရားတန်ရှင်းခြင်းကြောင့်နေဘုရားကောင်းမြတ်ခြင်းကြောင့်ကျွန်တော်ချီးမွမ်းကြမှာဖြစ်တယ်အဲ့ဒီမှာကောင်းကင်တမန်တွေဆိုလို့မရတဲ့တခြင်းနဲ့ကျွန်တော်ဘုရားကိုချီးမွမ်းရအောင်ပါအဲ့ဒါဘာတခြင်းလဲအသွေးတော်နဲ့သက်ဆိုင်တဲ့တခြင်းအဲ့ဒီအသွေးတော်နဲ့သက်ဆိုင်တဲ့တခြင်းကိုကောင်းကင်တမန်ဆိုလို့မရဘူးတဲ့တမန်ကျမ်းစာပြောပြီးပြီဆိုတော့ကျွန်တော်တို့ကအဲ့ဒီအသွေးတော်နဲ့သက်ဆိုင်တဲ့တခြင်းတွေလည်းဘုရားသခင်ကိုဆက်ချီးမွမ်းကိုးကွယ်နေအောင်မှာဖြစ်တယ်အဲ့ဒါကြောင့်အဲ့ဒီနေရာမှာဘုရားခင်ကကောင်းကင်နိုင်ငံမှာသူအစားထိုးမဲ့ကျွန်တော်တို့တွေကိုဘာဘယ်လိုလိုက်ရှာနေလဲဆိုတော့နာဝိညာဉ်နဲ့၎င်းပြောပါဦးနာဝိညာဉ်နဲ့၎င်းသစ္စာနဲ့၎င်းကိုးကွယ်မဲ့သူကိုခမဲတော်သည်လိုက်ရှာတော်မူ၏ဘေးနားလို့ပြောပါဦးဘုရားရှာတွေ့တဲ့သူဖြစ်ပါစေလို့ပြောပါဦးဘုရားရှာတွေ့တဲ့သူဖြစ်ပါစေဟာလေလုယာအာမင်ဟာလေလုယာအာမင်အဲ့ဆိုနာဝိညာဉ်နဲ့ကိုးကွယ်တယ်ဗာလေဝိညာဉ်ဆိုကျွန်တော်ဘယ်မှာရှိရလဲကိုယ်ခန္ဓာရဲ့အတွင်းရှိတယ်အထဲမှာချင်းဝင်တယ်ဟုတ်ပြီအထဲမှာချင်းဝင်တယ်အဲ့ဆိုနာဝိညာဉ်နဲ့ကိုးကွယ်ဆိုတခါညှစ်ထုတ်အောင်ပါပေါ့အထဲမှာညှစ်ထုတ်ကိုးကွယ်ရမှာဟုတ်လားဘယ်လိုကိုးကွယ်မလဲနာဝိညာဉ်နဲ့ကိုးကွယ်မယ်ဒီနေ့ကျွန်တော် definition နဲ့တခုပေးချင်တယ်နာဝိညာဉ်နဲ့ကိုးကွယ်ခြင်းဆိုရင်အထဲကောက်ဆိုအဲ့လိုညှစ်ထုတ်တော့တခုခုတော့ထွက်မှာပေါ့အဲ့လိုညှစ်ထုတ်နေရမျိုးမဟုတ်ဘဲနဲ့ဝိညာဉ်နဲ့ကိုးကွယ်ခြင်းဆိုဒီမှာစိတ်နှလုံးအကျွမ်းမဲ့တဲ့ကိုးကွယ်ခြင်းကိုပြောတာဖြစ်ပါတယ်။ပြောကြည့်ပါဦးဘာကျွမ်းမဲ့လဲစိတ်ဝိညာဉ်စိတ်နှလုံးအကျွမ်းမဲ့ကျွန်တော်ဒီမှာတော့မသိဘူးမလေးရှားမှာရှိတော့ဆိုရင်မလေးရှားမှာကျွန်တော်အားလုံးနေခဲ့ဘူးကြတယ်ဆိုတော့တော်တော်များများတချို့ကလည်းအိန္ဒိယနေလာကြတယ်ဆိုတော့ဘာဖြစ်အဲ့ဒီမလေးရှားမှာတော်တော်လေးနာမည်ကြီးတဲ့အချိုရည်တစ်ခုရှိတယ်အဲ့ဒါဘာလဲဆိုတော့
100 plus ပြောပါဦး 100 plus 100 plus နဲ့ကိုယ်ကိုယ်ရမှာဖြစ်တယ်100 plus နဲ့ကိုယ်ကိုယ်မယ်ဆိုအဲ့ဥစ္စာကိုယူပြီးတော့အဲ့လိုကိုယ်ကိုယ်မယ်ပြောချင်တာမဟုတ်ဘူးကျွန်တော်ပြောချင်တာက100မှာ100ရာခိုင်နှုန်းနဲ့ချီးမွမ်းကိုယ်ကိုယ်ရမယ်တရားမှာ80ရာခိုင်နှုန်းလောက်နဲ့ပဲမဟုတ်ဘူးဟုတ်တယ်မလားနာဝိညာဉ်နဲ့ကိုယ်ကိုယ်ချက်စိတ်နှလုံးအကျွင်းကိုမဲ့သွားတာအကျွင်းလည်းမရှိတော့ဘူးအားလုံးပဲဂီတာတီးနေတဲ့သူကလည်းဖျားကိုကိုယ်ကိုယ်နဲ့ဖျားကိုချီးမွမ်းနေတာသူကလူတွေရှေ့မှာတင်းပြတာမဟုတ်ဘူးလောက်ပြတာမဟုတ်ဘူးဆိုရင်လည်းကျွန်တော်တို့တွေကတခါကပြနေတာလောက်ပြနေတာတခုမှမဟုတ်ဘူးဒါတရုပ်ပေါ်နေတာမဟုတ်တာဒါကကျွန်တော်တို့ဖြော်ပြေးတင်ဆက်တာမဟုတ်တာဖျားကိုချီးမွမ်းနေတာဖြစ်တယ်ဟာလေလုယာစိတ်လုံးကျွေးမဲ့နဲ့အိုးဗျာဒိတ်ထဲမှာပြောဆိုတော့ဒီနေ့အဲ့ဒီကောင်းကင်နိုင်ငံမှာတဲ့ဘယင်တွေအကုန်လုံးကဘာလို့လဲဆိုတော့တရဖူကိုချထားရတယ်တနည်းအားဖြင့်ပြောဆိုဘုရားရှိခိုးငါတို့ဟာဖခင်ရဲ့သားသမီးပဲဖြစ်တယ်ငါတို့မှာဘာယာထူးမှမရှိဘူးဆိုတာကိုပေါ်ပြပြီးတော့မှဒူးထောက်ပြက်မှုပြီးကိုးကွယ်မယ်တနည်းအားဖြင့်ဘာပြောချင်လဲဆိုကျွန်တော်ရဲ့အသက်တာမှာလည်းပထမကြီးကောင်းမယ်ကျွန်တော်ရဲ့ဖြစ်ချင်းတွေဥပမာဆိုကျွန်တော်ဆိုပါစတာလေ worship pastor ကိုကျွန်တော်ပါစတာဖြစ်လို့မကိုးကွယ်ဘူးမချီးမွမ်းဘူးမကရဘူးဆိုမရှိရဘူးဖခင်ချီးမွမ်းရမှာပဲဘာကြောင့်လဲသူ့ရဲ့သားသမီးဖြစ်လို့ချီးမွမ်းရမှာဖြစ်တယ်ဟောငါတီးနေတယ်ဆိုတော့ငါမချီးမွမ်းဘူးမရဘူးတီးနေတာပြင်ဖခင်ချီးမွမ်းနေတာဖြစ်တယ်တင်ဒရမ်တီးတာပြင်တီးနှလုံးသားအကျွေးမဲ့နဲ့ဖခင်ချီးမွမ်းကိုးကွယ်နေတာဖြစ်တယ်နားလဲစေချင်တယ်နော်ကျွန်တော်တို့ကလေလက်နဲ့တီးတာမဟုတ်ဘူးနားနဲ့တီးတာဖြစ်တယ်ကျန်တဲ့တခြင်းတွေကတော့ကျွန်တော်မသိဘူးနောက်ဆုံးတော့ဘာလို့ကတော့ဘယ်လိုတီးလဲတော့ကျွန်တော်မသိဘူးဒါပေမဲ့ကျွန်တော်တို့ချီးမွမ်းခြင်းကိုးကွယ်ခြင်းမှာတော့နားနဲ့တီးရမှာဖြစ်တယ်ဒီလိုလိုက်ဆိုစေချင်တယ်အိအော်ပါလေလူငယ်ဆန်းဆန်းလေးပေါ့ဟာတီစေချင်ရင်ဟာတီစေချင်ပြောပါအောင်ကြက်ကြလေးဟာတီစေချင်ရင်ဟာတီစေချင်ဟာပါဖို့လို့လေဟာပါဖို့လို့လေပြောပါအောင်တင်းနေတော့ဟာတီစေချင်ဟာပါဖို့လို့လေအိုးစိတ်လုံးကျွေးမဲ့ဆိုတဲ့ကမှာတခါတည်းအဲ့ဒီပါညာကိုယ်ကနေပြီးတခါတည်းအိုးကျွန်တော်တို့ချီမုံကိုယ်ကနေပြီးမျက်လုံးတွေပါနေပြီးတော့မျက်ရည်တွေချဒါပေမဲ့တကယ်စဉ်းစားတာကအသေးကွဲချင်းကြောင်းနေပဲဆိုမဟုတ်သေးဘူးအဲ့ဒါလေအဲ့ဒါလည်းတရားမှတရားရခိုင်တော့ဟုတ်လားမဟုတ်ဘူးဟုတ်ကူမဟုတ်တယ်ဟုတ်ကူမဟုတ်ပြောပါဦးဟုတ်ကူမဟုတ်ဘူးတခါလေကခုန်ချီမအာရမ်းကျွန်းဒီနေ့လက်စားရလို့မဟုတ်ရဘူးလက်စားမရတော့မှမဟုတ်ရဘူးမကြည့်သစ္စာဆိုတာကျွန်တော်ပြောပြမယ်နော်သစ္စာဆိုတာဘာလဲလမ်းနာမည်လားမဟုတ်ဘူးပန်းနာမည်လားမဟုတ်ပါဘူးသစ္စာဆိုတော့ကျွန်တော်နားလည်အောင်တခုပြောချင်တယ်2012ခုနှစ်မှာတော်တော်လေးသဘောပေါက်သွားတယ်ဘုရားခင်ဖွင့်ပြတာကျွန်တော်ကမိမယူလိုက်တယ်အဲ့ဒီမှာဘုရားဖွင့်ပြတယ်မိမယူတာလည်းကောင်းတယ်နော်မိမယူလိုက်တဲ့ခါကျတော့အဲ့ဒီလက်ထက်တဲ့နေ့မှာဘုရားဘယ်လိုဖွင့်ပြတာတလားကျွန်တော်တို့ကအဖတ်သိအောင်ဆရာကြီးစမုံတော်ကအရှိဆုံးမှာစောင့်နေပြီကျွန်တော်တို့လက်ထပ်ပေးဖို့အဲ့ဒီမင်္ဂလာဆောင်တဲ့နေ့မှာဟိုကျွန်တော်ကရှောက်လမ်းမှာလာဖို့ပြင်ဆင်နေပြီအဲ့ဒီမှာကျွန်တော်အားလုံးတည့်တဲ့အတိုင်းပါဒီလုံးတီးကြတယ်ဒေါန်ဒေါန်ဒေါန်အဲ့ဒီလုံးတီးရတယ်ဒုကနေပဲရင်ခုန်နေတာဘူးကနေချက်နေပြီရှောက်လာတယ်ကျွန်တော်ရောက်လာပြီးတဲ့ကောင်မှာမင်းလေးရောက်လာတယ်ကျွန်တော်မျိုးသမီးလမ်းလျှောက်လာတော့ဒီအရင်တော့ဘလောက်ပဲမြင်ဘူးနေကြပြဖြစ်ဘလောက်ပဲပေါင်းဘူးတဲ့သူပဲဖြစ်အဲ့ဒီနေ့မှာတော့တားစိတ်ဝင်စားတယ်နော်ဒီမှာလက်နဲ့အကုန်လုံးငားတာဒါတော့ကြောက်တယ်ဒါပေမဲ့ငားတာဆိုတော့ရှောက်လာတယ်ဆိုတော့ကျွန်တော်အရှိမသစ္စာဂတိဝန်ခံရတယ်ဘာဝန်ခံရလဲသစ္စာဂတိအရှိကနေစမုံတော်ကတိုင်ပေးတယ်ကျွန်တော်အနောက်ကနေလိုက်ဆွာတယ်ကျွန်တော်တိုင်ပေးကြည့်မယ်ဆိုကြည့်ပါဦးနော်ကောင်းသည်ဖြစ်စေကောင်းသည်ဖြစ်စေဆိုးသည်ဖြစ်စေဆိုးသည်ဖြစ်စေအာမင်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 ချမ်းသာသည်ဖြစ်စေချမ်းသာသည်ဖြစ်စေစင်ရဲသည်ဖြစ်စေစင်ရဲသည်ဖြစ်စေကျမ်းမာသည်ဖြစ်စေကျမ်းမာသည်ဖြစ်စေနာသည်ဖြစ်စေနာသည်ဖြစ်စေဒီနေ့အဲ့ဒီတစ္ဆာဂတိကိုအဲ့လိုဝန်ခံရတယ်လူရှိဖျားရှိမှဝန်ခံရတယ်ဆိုတော့အဲ့ဒီတစ္ဆာဆိုတာဝန်ခံရတယ်ဂတိဒီနေ့ကျွန်တော်တို့ဖျားကိုကိုးကွယ်တဲ့ချီးမွမ်းတယ်ဆိုတာလည်းပဲအဲ့လိုတစ္ဆာတရားနဲ့ချီးမွမ်းကိုးကွယ်ရမှာဖြစ်တယ်ခင်ဗျာအချိန်ကြီးကောင်းသည်ဖြစ်စေတို့ပါဦးကောင်းသည်ဖြစ်စေကောင်းသည်ဖြစ်စေဆိုးသည်ဖြစ်စေဆိုးသည်ဖြစ်စေခင်ဗျာလက်ခရသည်ဖြစ်စေလက်ခရသည်ဖြစ်စေမရသည်ဖြစ်စေမရသည်ဖြစ်စေအာမင်အာမင်အစဉ်ပြေသည်ဖြစ်စေအစဉ်ပြေသည်ဖြစ်စေအစဉ်မပြေသည်ဖြစ်စေအစဉ်မပြေသည်ဖြစ်စေဘယ်အချိန်ဒီမှာမဆိုဘယ်အချိန်ကမှမဆိုဖယားပေါ်မှာဘယ်တော့မှသစ္စာမပြတ်ဘဲနဲ့ကိုယ်ကိုယ်ချင်းနှလုံးသားကိုဘုရားမြတ်တာဖြစ်တယ်အာမင်လက်ကုပ်တည်းဖျားကိုချီးမွမ်းဆို
တော့အဲ့ဒီလိုသစ္စာတရားနဲ့တော့၎င်းစိတ်လုံးကျွေးမဲ့နဲ့ပြောနေတဲ့နံဝိညာဉ်နဲ့၎င်းကျွန်တော်ချီးမွမ်းကိုးကွယ်တဲ့သူကိုဖျားလိုက်ရှာနေတယ်ဖျားလိုက်ရှာနေပဲဘာကြောင့်လဲဒီနေရာမှာကျွန်တော်တနေ့ပြန်ရောက်တဲ့အခါမှာအဲ့ဒီကောင်းကင်နိုင်ငံမှာကျွန်တော်ဖျားကိုပြန်ပြီးတော့ချီးမွမ်းကိုးကွယ်တဲ့အခါမှာနံဝိညာဉ်နဲ့၎င်းသစ္စာတရားနဲ့၎င်းကိုးကွယ်ရမှာဖြစ်တယ်ဟာလေလုယာအဲ့ဒါကြောင့်မြေကြီးပေါ်မှာကျွန်တော်ရှိနေတဲ့ချိန်ကာလတောတွင်းထဲမှာလည်းပဲဖျားသခင်ကိုနံဝိညာဉ်နဲ့၎င်းသစ္စာနဲ့၎င်းကိုးကွယ်ချီးမွမ်းတာဒီဖျားသခင်ဒီကောင်းကင်နိုင်ငံရဲ့အရာတာကိုခံစားစေရဖြစ်တယ်အာမင်အဲ့ကြောင့်ကျွန်တော်ဒီနေ့ဒီခုပြောချင်တယ်အဲ့လိုစိတ်လုံးကျွေးမဲ့ဘုရားချီးမွမ်းကိုးကွယ်တဲ့အခါမှာတရားမှာတရားရခိုင်နှုန်းချီးမွမ်းပါနဲ့တဝတ်တစ်ပြက်နဲ့မချီးမွမ်းနဲ့အာမင်အာမင်အော်ရဆိုတော့အော်ပြီးပြောင်းချီးမွမ်းကြွေးကြော်လိုက်ဘုရားကောင်းမြတ်ကြောင်းကိုကြွေးကြော်လိုက်တနည်းအားဖြင့်ပြောမယ်ဆိုရင်ကျွန်တော်တို့ပုံမှာဘုရားရဲ့ကောင်းမြတ်ခြင်းတွေကအများကြီးပဲနော်ယေရှုရဲ့ကောင်းမြတ်ခြင်းကိုကျွန်တော်စဉ်းစားကြည့်အောင်ဥပမာဆိုပါစို့ငရဲတဲ့ကိုတွားမဲ့ကျွန်တော်တို့တွေစုပ်ပြတ်တတ်နေတဲ့ကျွန်တော်အပြစ်သားတွေအပြစ်နဲ့ပဲပြည့်နေသူတွေကိုဘုရားကငရဲကကယ်တင်ပေးတာအဲ့ဒါအကြီးမားဆုံးပဲအဲ့ဒီဘုရားချစ်ချင်းမြတ်တာတော်ကိုတကယ်ခံစားတတ်တယ်နားလည်တတ်တယ်ဆိုရင်မချီးမွမ်းမဲမနေနိုင်ဘူးကျွန်တော်မကခုံမဲမနေနိုင်တဲ့အကြောင်းရင်းကအဲ့ဒါပဲဘာကြောင့်မကခုံမဲမနေနိုင်တာလဲအော်ဘုရားသခင်ကကျွန်တော်တို့ငရဲတွားမဲ့စုပ်ပြတ်တတ်တဲ့ကျွန်တော်ကိုယ်တော်မှငရဲချက်ကယ်တင်တယ်ကယ်တင်ရုံပဲလားဆိုမဟုတ်ဘူးကောင်းကင်နိုင်ငံကြီးပို့ပေးတယ်အာမခံချက်ပေးတယ်ဟာလေလုယာအဲ့ဒီဘုရားကျွန်တော်ချီးမွမ်းတာဘာရှက်စရာလို့လဲဘောလုံးကင်းထဲမှာတော့မရှက်ဘူးလေကျွန်တော်အားပေးတဲ့အသင်းကနိုင်နေဆိုရင်ဒါတခါလဲអော်သေးတာပဲဖျားရှိမှကျွန်တော်ဘာကြောင့်ရှက်ပါလဲငရဲချင်းကဲတင်ပြီးတဲ့ဘုရားကိုချီးမွမ်းနေတာဟာလေလုယာဟာလေလုယာဟာလေလုယာအိုးဘုရားကအဲ့ဒီကျွန်တော်ကိုကဲတင်ညုံမဲမဟုတ်ဘူးနော်ခန္ဓာစိတ်ဝိညာဉ်ကိုကဲတင်ပေးတယ်ဝိညာဉ်တစ်ခုပဲကဲတင်လိုက်တာမဟုတ်ဘူးခန္ဓာကိုလည်းကဲတင်ပေးတယ်ကျမ်းမှာသင်ပေးတဲ့ဘုရားဖြစ်တယ်ဟာလေလုယာဟာလေလုယာစိတ်ကိုလည်းအမြဲတမ်းချမ်းသာစေတယ်အဲ့ဒီဘုရားကကျွန်တော်ချီးမွမ်းကိုးကွယ်ရတာတော့ပြောစရာကောင်းတာကဘာပေါ်မှာမရှိတော့ဘူးဟာလေလုယာအဲ့ဒါကြောင့်ကျွန်တော်ချီးမွမ်းကိုးကွယ်တဲ့အခါမှာစိတ်လုံးသွင်းမဲ့တဲ့ကျွန်တော်ချီးမွမ်းကိုးကွယ်ခွင့်အတွက်အရင်ရေးကြည့်တယ်ဒီလိုလုပ်ကြည့်အောင်လက်ကုပ်တီးကြည့်အောင်လက်ကုပ်တီးရဆိုတာအဓိပ္ပာယ်ရှိတယ်โอเคလက်ကုပ်တီးရဆိုတာဘာရှိလဲဥပမာဆိုတော့ကျွန်တော်ဒီချိန်မှာအားလုံးဒီမှာထိုင်နေတဲ့အချိန်မှာဒီကနေကျွန်တော်အရင်လေးစားကြတဲ့တယောက်ယောက်ပေါ့လေဝင်လာမယ်ဆိုကျွန်တော်ဘာလုပ်ကြမလဲလက်ခုပ်တီးဥပမာတော့အောင်ဆန်းစုကြည်ဝင်လာမယ်ဆိုပါစို့နော်ဒီမှာဒီလမ်းထဲဝင်လာမယ်ဆိုပါစို့ကျွန်တော်ဘာလုပ်ကြမလဲလက်ခုပ်တီးအနည်းဆုံးတော့မတည့်ရမှာကျွန်တော်ဟုတ်တယ်နော်လေးစားသောအဖြစ်မတည့်ရမယ်အနည်းဆုံးတော့အဲ့ဒါပြီးရင်ဘာလုပ်မိမယ်ထင်လဲဘယ်သူမှခိုင်းစရာမလိုဘူးဘာလုပ်မလဲလက်ခုပ်တီးမယ်ကျွန်တော်အဲ့ဒါဆိုရင်တူလာတဲ့အခါမှာဘာကြောင့်လက်ခုပ်တီးရတာလဲအတိတ်ပဲစဉ်းစားကြည့်အောင်ဘာဖြစ်လို့တူလာတဲ့အခါမှာလက်ခုပ်တီးရနံပါတ်1လေးစားတော့ကြောင့်နံပါတ်2လေးစားဂုဏ်ပြုဂုဏ်ပြုတာဟုတ်တယ်လက်ခုပ်တီးသူသူလောက်ခဲ့တဲ့အရာအားလုံးတော့ကျွန်တော်ဂုဏ်ပြုပေးနေတာဟုတ်တယ်နော်ပြီးတော့ဘာရှိသေးလဲဘာကြောင့်လက်ခုပ်တီးရလဲဝမ်းမြောက်တယ်ဝမ်းမြောက်ပေါ့ကျေးဇူးတင်လို့အယံဝမ်းမြောက်လို့ဝမ်းတာလို့ဟုတ်တယ်တာဝမ်းတာတယ်သူဒီလောက်ထိနော်ကျွန်တော်တိုင်းပြည်အတွက်လှုပ်ပေးနေတယ်စူးစားပြီးလှုပ်ပေးနေတယ်အဲ့ရအတွက်ကျွန်တော်ဝမ်းမြောက်လို့ကျွန်တော်လက်ခုပ်တီးပေးနေတယ်နောက်တစ်ခုဘွဲယူတဲ့ဘွဲနင်းတဲ့ပင်ပါဆိုပါစို့နော်ကိုဒေးတီကဘွဲယူတယ်ဆိုပါစို့အဲ့ဒီနေ့ဘွဲယူလိုက်တဲ့အခါမှာကျွန်တော်အားလုံးလက်ခုပ်ဘာလို့ကြလဲတီးကြတယ်အဲ့ဆိုဘွဲယူတဲ့သူတက်ကျွန်တော်ဘာလို့လက်ခုပ်တီးရလဲဂုံပြုတ်တော့အဖြစ်လက်ခုပ်တီးရနားတော့နော်ကျွန်တော်တို့လူချင်းတောင်အဲ့လိုဂုံပြုတ်တတ်တယ်ကြိုးဆိုတတ်တယ်နော်လေးစားတတ်တယ်ဆိုရင်သင်နဲ့ကျွန်တော်ကိုဖန်ဆင်းတဲ့ဘုရားကိုတာရစ်ဂုံပြုရမှာဖြစ်တယ်ဟာလေလုယာတာရစ်ချီးမွမ်းရမှာဖြစ်တယ်ဟာလေလုယာလက်ကုပ်တီးတဲ့ဘုရားချီးမွမ်းဂုံပြုပါအောင်အဲ့ဒါနားတော့ပါအခုလိုလက်ကုပ်တီးတယ်ဆိုတာကကျွန်တော်တို့မမြင်ရတဲ့ဘုရားသခင်ကိုကြိုးဆိုနေတာဖြစ်တယ်သူရောက်လာတယ်နားတော့နော်စာလံကျမ်းမှာပြောလဲကျွန်တော်ချီးမွမ်းခြင်းအလယ်မှာတဲ့ဘုရားသခင်ချိန်ဖို့တယ်ချီးမွမ်းခြင်းလည်းမှာဘယ်သူချိန်ဖို့လဲဘုရားသခင်ရောက်လာပြီနားတော့ဘယင်အစုပ်ပလုတ်တွေတောင်မှရောက်လာရင်ကျွန်တော်လက်ကုပ်တီးတယ်ဆိုရင်ဘယင်တကာရဲ့ဘယင်အရှင်တကာရဲ့ရှင်သခင်တကာရဲ့သခင်ယေရှုဘုရားတော့အရှင်တော်ဝိညာဉ်တော်ဘုရားရောက်လာတာကိုကျွန်တော်ဂုဏ်ပြုတင်တာဖြစ်တယ်ဟာလေလုယာလက်ကုပ်တီးပါအဲ့ဒါဆိုကျွန်တော်လက်ကုပ်တီးတာရှောက်တီးရမဟုတ်ဘူး
ဖယားသခင်ကိုချီးမွမ်းနေတာဖြစ်တယ်ဖယားကိုဂုဏ်ပြုနေတာဖြစ်တယ်ဟာလေလုယာကျွန်တော်ဖယားသခင်ကိုလေးစားသောအဖြစ်ချီးညိုသောအဖြစ်ချီးမွမ်းဂုဏ်ပြုနေတာဖြစ်တယ်သူ့ကိုကြိုးဆိုနေတာဖြစ်တယ်နောက်တစ်ခုခဏတော့မတည့်ရပါဘူးခဏတော့မတည့်ရနောက်တစ်ခုကျွန်တော်တို့ကြွေးကြော်ပြီးဖျောက်ချီးမွမ်းကြည့်အောင်နော်အကျယ်ဆုံးသောတိုင်ကိုလွတ်မဲ့ဖယားကိုချီးမွမ်းရအောင်တခုပြောချင်တယ်ကျွန်တော်တို့ကဖယားသခင်ရဲ့ပြင်ဆင်ပေးသောအဖြစ်အောင်မြင်သောသူတဲ့အောင်မြင်သောသူတွေဖြစ်တယ်ဟာလေလုယာအာမင်အောင်မြင်သောသူတဲ့အောင်မြင်သောသူအောင်မြင်သောသူတဲ့အောင်မြင်သောယောမဩဝါဒစာခန်းကြီး၈မှာပြောတယ်ကျွန်တော်ဘုရားသခင်ကတဲ့ယေရှုခရစ်တော်ကတဲ့ကျွန်တော်တို့ကိုအောင်မြင်ရုံတော့ပဲမဟုတ်ဘူးတဲ့အောင်မြင်သောသူတဲ့အောင်မြင်သောသူ more than conqueror လို့အင်္ဂလိပ်ကျမ်းစာမှာပြောတယ်ဆိုတော့အဲ့ဒီအောင်မြင်တဲ့သူတွေကျွန်တော်ပြောမယ်နော်အောင်တန်တို့အောင်လန်တို့ဆိုတာကအောင်မြင်တဲ့သူတွေပဲလုံးကျပဲရှိရဖြစ်တယ်။သင်နဲ့ကျွန်တော်ယေရှုခရစ်တော်အပြင်သူပြင်ဆင်ပေးတဲ့အရာအပြင်အောင်မြင်သောသူချက်အောင်မြင်သောသူဖြစ်ဖြစ်တယ်။အာမင်။အဲဒီအောင်မြင်ခြင်းကိုတကယ်သိမှတ်ပြုမယ်။နားလည်တဲ့သဘောပေါက်ခြင်းနဲ့ဖခင်ကိုအားရပါရအော်ရပြီးချီးမွမ်းရအောင်။ဟာလေလုယာ။အာမင်။အော်လို့ရပါတယ်နော်။ပတ်ဝန်းကျင်ကကျွန်တော်အကျယ်ဆုံးသောတန်ကိုလွှတ်ပြီးတော့ဖခင်ချီးမွမ်းရအောင်။ဒီနေ့တော့ဝါအောင်မြင်တဲ့တန်လည်းကွာအင်းကြောင့်ကလေးပဲဖြစ်နေတယ်။ပြန်စားမယ်တင်းနှစ်သုံးဝါအဲ့လောက်လေးပဲလည်းမရသေးဘူးမချင်တဲ့ဘူး။ဆိုတော့ဘုရားတကယ်ကိုချီးမွမ်းမယ်။သင်ဘောလုံးပွဲမှာတော့မရှက်ဘူးဆိုရင်အခုချိန်မှာဘုရားချီးမွမ်းမယ်။ဒါလက်တွေ့လုပ်နေတာ။ဒါသင်လည်းမဟုတ်တော့လက်တွေ့။ဆိုတော့ဘုရားကိုချီးမွမ်းမယ်။အကျယ်ဆုံးသောတန်ကိုလွှင့်ကြည့်မယ်။ 1 2 3ဝါโอเคဒီလိုလုပ်ရအောင်လက်ကုပ်တီးကိုလည်းကျွန်တော်သင်ပြီးသွားပြီ။ဘာကြောင့်လက်ကုပ်တီးလဲကျွန်တော်ရှင်းပြပြီးပြီ။ဘာကြောင့်အော်ရာလဲကျွန်တော်ရှင်းပြပြီးပြီ။ကျွန်တော်အော်ရာကရှောက်ရှောက်အော်နေတာမဟုတ်ဘူး။ဘေးနားလို့ပြောပါဦး။ရှောက်ရှောက်အော်ရာမဟုတ်ဘူးလို့ပြောပါဦး။ရှောက်ရှောက်အော်ရာမဟုတ်ဘူး။ဖယားကိုချီးမွမ်းနေတာလို့ပြောမယ်။ဒီလိုဖယားကိုချီးမွမ်းနေတာဖြစ်တယ်။အာမင်။ဟာလေလုယာ။အဲ့ဆိုလက်ကုပ်တီးမယ်အော်ပြီးပြောက်ချီးမွမ်းမယ်ရမလား။ဒီတော့တော့ဘယ်မဟုတ်တော့ဘူးဟာလေလုယာဆိုချီးကြောက်ချီးမွမ်းမယ်ရမလား။အာမင်။ Hallelujah ဆိုတဲ့တန်တဲ့နဲ့ကျွန်တော်အကျယ်ဆုံးသောတန်ကိုလွှင့်မယ်လက်ကုပ်တီးပြီးဖြောင်းချီးမမယ် 1 2 3 Hallelujah နောက်တစ်ခုကျွန်တော်ကကုတ်ချီးမွမ်းတယ်ဆိုတာတဲ့နော်ရှင်လုကာခရစ်ဝင်ခန်းကြီး6အခန်းငယ်23ကပြောတယ်။ဘာပြောလဲဆိုကကုတ်ချင်းရွှေမျိုးသောစိတ်နဲ့တဲ့ကကုတ်ချီးမွမ်းခြင်းတည်းတဲ့ကောင်းကင်ဘုံမှာတာ၍အကျိုးကြီးတယ်။နောက်တော့မှကောင်းကင်နိုင်ငံမှာအကျိုးကြီးရုံနဲ့မဟုတ်ဘူးမြေကြီးပေါ်မှာသင်ကောက်ခုန်ချီးမွမ်းတာကလေတခုပြောကြမယ်နော်တရားရောက်ကျွန်တော်လေးစားတဲ့သူလာတဲ့ကဗလာမို့ကျွန်တော်ဝမ်းမြောက်တဲ့ချိန်မှာကတာမရှက်တယ်လို့ပဲကျွန်တော်ဘုရားသခင်ကိုချီးမွမ်းတာလည်းရှက်စရာမလိုဘူးသင်ကိုဖန်ဆင်းတဲ့ဘုရားကိုချီးမွမ်းနေတာဖြစ်တယ်ဟာလေလုယာအဲ့လိုကောက်ခုန်ချီးမွမ်းတဲ့အခါမှာတနည်းအားဖြင့်ကောင်းကင်နိုင်ငံမှာအကျိုးရှိတယ်လို့ရှင်လုကာ 6:23 ကပြောသလိုပဲမြေကြီးပေါ်မှာလည်းအကျိုးရှိတာဖြစ်တယ်အာမင်ကျွန်တော်ကောက်ခုန်ချီးမွမ်းခြင်းအပြင်ဘာဖြစ်မှာဆိုမမြင်ရတဲ့နေပယ်ထဲမှာလာတိုက်ခိုက်မှုချောင်းမြောင်းတဲ့စာတန်ကိုကျွန်တော်နင်းချင်နေတာဖြစ်တယ်ဟာလေလုယာသူရဲ့ဥကောင်းကျွန်တော်တက်နင်းပလိုက်တာလည်းအတူတူပဲဟာလေလုယာဝိညာဉ်တိုက်ပွဲဝင်နေတာလည်းအတူတူပဲဟာလေလုယာလို့ရအောင်ကာခုံပြီးတော့ဘုရားကိုချီးမွမ်းရအောင်ကာခုံမဲ့လက်ကုပ်တီးမဲ့အော်ရစ်ပြီးကြောက်ချီးမွမ်းမယ်ရမလားသုံးမျိုးနဲ့ဘုရားကိုစချီးမွမ်းရအောင်ဒီနေ့သုံးကျွန်တော်ပြောပြမယ်နော်မရှက်နဲ့နော်ဘုရားကိုချီးမွမ်းနေတာဖြစ်တယ်သင်ဘုရားကိုချီးမွမ်းနေတာကျွန်တော်ရှိမှလောက်ပြတာမဟုတ်ဘူးဘုရားကိုချီးမွမ်းနေတာနောက်တစ်ခုချီးမွမ်းခြင်းကိုယ်ကကျမှဘယ်တော့မှပြိတ္တဆိုတာမရှိရဘူးအားလုံးကဘုရားကိုချီးမွမ်းနေတာ worship leader ကပဲဘုရားကိုချီးမွမ်းပြီးတော့ကျန်တဲ့တွေတိုင်းပဲလက်ပိုက်ကြည့်နေပြီးတော့ပြိတ္တမဟုတ်ရဘူးအကုန်လုံးချီးမွမ်းရမယ်ဒါကြောင့်လေချီးမွမ်းခြင်းကိုယ်ကကျမှခံထားတဲ့ဘုရားခင်ဖြစ်တယ်အဲဒါကြောင့်ပြိတ္တရှိမယ်ဆိုရင်တော့ဘုရားပဲရှိရမယ်သူကကျွန်တော်ကိုကြည့်နေတာကိုသူကကျွန်တော်ချီးမွမ်းနေတာကို hallelujah ဒီလိုပြန်လုပ်မယ်အကျယ်ဆုံးသောတန်ကိုပြန်လွှင့်မယ်ဟာလေလုယာဆိုလက်တီလက်မောင်းတန်းပြီးတော့မှကျွန်တော်ကခုံရင်းနဲ့ဘုရားကိုချီးမွမ်း10မိနစ်လောက်ချီးမွမ်းအောင်ဒီနေ့တော့ဟာလေလုယာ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 အရင်တော့ကျွန်တော်နားမလည်ခဲ့ဘူးအရင်တော့နားမလည်ခဲ့ဘူးအဲ့လိုဝိညာဉ်ရေးရမှာဘုရားကိုစပြီးချီးမွမ်းကိုးခဲ့ရကျွန်တော်နားမလည်ခဲ့ဘူးတော်တော်လေးကိုကျွန်တော်ကလိုက်ခိုက်ခဲ့တဲ့သူတူအောင်ဖြစ်တယ်တော်တော်လေးဘုရားခင်ရဲ့ကျေးဇူးတော်ကြောင့်ကျွန်တော်နောက်ပိုင်းကနားလည်လာတယ်အရင်တော့ကျွန်တော်ချင်းဖွားရည်ဆိုရင်လေဆေးအဲ့လိုလုပ်တာတအားလုပ်တာစိတ်လေးလုပ်တာကျွန်တော်အရင်မြင်ကတ်တယ်တော်တော်ဘုရားခင်ကကျွန်တော်ကိုယ်တိုင်အဲ့လိုဖြစ်စေတာနားလည်သွားတယ်ဘာလဲဆိုတော့အဲ့လိုလုပ်နေတဲ့ဆိုတာကဝိညာဉ်ရေးရမှာသူတိုက်ခိုက်ရေးလုပ်နေတာဖြစ်တယ်
ဝိညာဉ်တိုက်ပွဲဆင်နွှဲနေတာဖြစ်တယ်အဲ့လိုလုပ်တယ်ဆိုတာကလေဝိညာဉ်ဓာတ်နဲ့ခောက်ဖြတ်နေတာဖြစ်တယ်သူကရိုက်ဆိုတော့နေတာကဘာမှမဟုတ်ဘူးဝိညာဉ်တိုက်ပွဲဝင်နေတာဖြစ်တယ်ဟာလေလုယာဟာလေလုယာအာမင်မိခါလာကဒါဝိမင်းကြီးတခါတည်းတဲတော်ရောက်လာတဲ့ခါမှာအရန်ကောင်းရောက်ပြီးကခုန်ချီးမွမ်းတဲ့ခါမှာမိခါလာကသွားပြီးတော့ပြောတယ်ဟေးဒါဝိမင်းတို့ဒီမင်းကြီးရာထူးရခံပြီးတော့မှအဲ့လိုကခုန်ဆရာမလို့ဘူးလို့သွားပြောတယ်ဓမ္မရာဆိုရင်ခန်းကြီး6အခန်းငယ်တစ်ကနေပြီးတော့မှကျွန်တော်ဖတ်ကြည့်တဲ့ခါမှာစိတ်ခွန်လောက်ထိဖတ်တဲ့ခါမှာအဲ့မှာတွေ့ရတယ်အဲ့အကြောင်းရတယ်ဆိုတော့အဲ့မှာကျွန်တော်တွေ့ရတာဘာတွေ့ရဆိုမိခါလာကခါတဲ့ကိုအပြစ်ပဲတင်နေတော့တာမင်းတို့ဒီချီးမွမ်းဆရာမလို့ဘူးအဲ့လိုဒီကခုန်ဆရာမလို့ဘူးလို့ပြောတဲ့ခါမှာဒါဝိရဘာပြောလဲမိခါလာမင်းအေးစိနေမင်းမသိနဲ့အေးစိနေငါကတော့တဲ့အိုးတိုးချောင်းသားတော်သားလေးပြောအခုဘုရားသခင်ကငါ့ကိုချီးမြှောက်တယ်မင်းကတော့ငါနဲ့မညာဘူးဆိုရင်လည်းပဲတနေ့နေ့တစ်ချိန်ကြရင်မင်းဒီအိုးမင်းမျိုးမင်းတွေချက်စင်တက်လာတဲ့သူကြတော့ဘယင်မကဘယင်မပဲငါနဲ့မညာရင်လည်းဘယင်မဖြစ်လာမှာပဲငါကမင်းမျိုးမင်းတွေချက်ကစင်တက်လာတာလည်းမဟုတ်ဘူးဖယားကျေးဇူးတော်တက်တဲ့ကြောင့်ငါဒီတောသားကနေနန်းတွင်းထဲကိုရောက်လာတယ်ငါဘုရားဘယ်ကစလဲငါကောင်းကောင်းသိတယ်အဲ့ဒါကြောင့်ဒီဘုရားကငါဒီလောက်ချီးမွမ်းတာနဲတော်နဲသိတယ်အဲ့ချမ်းပွဲကဘာပြောလဲငါတာ၍ရုပ်မှာမယ်တဲ့ရုပ်မှာမယ်ဆိုတာကတခါအရင်ရုပ်မှာတော့ပြောချင်တာမဟုတ်ဘူးဒီတဲ့ငါချီးမွမ်းလို့ရရင်စက်ချီးမွမ်းခြင်းသေးတယ်လို့ဒါဝိပြောတာဖြစ်တယ်လက်ကုပ်ဒီလိုဖျားလို့ချီးမွမ်းတာဟာဘုရားအဲ့တော့ပြန်တိုင်းမှာကျေးဇူးတင်တယ်ဆိုကျွန်တော်ဒါတွေကလက်တွေ့တော့အရင်လိုအပ်တယ်ကျွန်တော်အဲ့လိုချီးမွမ်းခြင်းကိုယ်ကချင်းအမှဖြစ်တယ်ဆိုစာတန်ရဲ့ကုမ္ပဏီအကုန်လုံးတော့ဖျက်ဆီးရတယ်တူပဲဟာလေလုယာခိုးမယ်တတ်မယ်ပြည့်စည်မယ်ဆိုရအောင်ပြန်ဖြတ်စီးလိုက်တာဖြစ်တယ်အာမင်ဟာလေလုယာအာမင်ဟာလေလုယာအာမင်ကျေးဇူးတော်ကိုပြန်လွှင့်မအောင်မြင်တဲ့တန်ကြားခြင်းနဲ့တင်းတင်းသုံးဟာလေလုယာယေရှုချီးမွမ်းအောင်တင်းတင်းသုံးယေနားတော့မှာကျွန်တော်ချီးမွမ်းခြင်းကိုဝေချင်ဆိုတခြင်းဆိုတာနဲ့ဘယ်ချီးမွမ်းလို့ရတာမဟုတ်ဘူးအခုလို့ကျွန်တော်အောင်ရတာလည်းဘုရားကိုချီးမွမ်းတာဖြစ်တယ်လက်ထုတ်တီးတာလည်းဘုရားကိုချီးမွမ်းတာဖြစ်တယ်ကောက်ကုံတာလည်းဘုရားကိုချီးမွမ်းတာဖြစ်တယ်တခြင်းနဲ့ပဲမဟုတ်ဘူးနော်တချင်းနဲ့ပဲမဟုတ်ဘူးတချို့ချီးမွမ်းခြင်းကိုယ်ွယ်ခြင်းဆိုတာတချင်းနဲ့ပဲချီးမွမ်းကိုယ်ွယ်လို့ရမယ်ချင်းရမဟုတ်ဘူးကျွန်တော်ချီးမွမ်းခြင်းကိုယ်ွယ်ခြင်းဆိုတာကအဲ့ဒါထက်ပိုရင်းနေတာဖြစ်တယ်သင်ရဲ့ဘဝနေ့စဉ်အတ္တလှုပ်ဆောင်မှုကုချင်းဆိုင်ပြီးချီးမွမ်းခြင်းကိုယ်ွယ်ခြင်းနဲ့သက်ဆိုင်တာဖြစ်တယ်သင်ဘယ်လိုကိုယ်ွယ်လဲဒီကနေ့ဘုရားသခင်တကယ်အမြင့်ဆုံးသောယက်ဒေတာမှာထားတယ်ဆိုရင်တော့သင်ဒီဘုရားကိုကိုယ်ွယ်တော်သူဖြစ်တယ်သင်ရဲ့ခံစားချက်မှာသင်ဘုရားကိုထားလာပြီဆိုတော့သင်ဒီဘုရားကိုကိုယ်ွယ်နေတာဖြစ်တယ်အဲ့ဒီလိုတခြင်းဆိုမှပဲမဟုတ်ဘူးဒီအလုပ်ထဲမှာဆိုတာဆိုအလုပ်ထဲမှာပေါ်လာတဲ့ကံမှာအမြင့်ဆုံးသောယက်ဒေတာမှာဘယ်သူကိုထားလဲဆိုတော့ဖယားကိုပဲထားတယ်ဆိုရင်သင်ဒီဘုရားကိုကိုးကွယ်တော်သူဖြစ်တယ်ငွေကြေးကိုကိုးကွယ်တယ်မဟုတ်ဘူးအလုပ်ကိုကိုးကွယ်တာမဟုတ်ဘူး boss ကိုကိုးကွယ်တာမဟုတ်ဘူးဖယားကိုကိုးကွယ်တာဖြစ်တယ်ဖယားအမြင့်ဆုံးပဲဖယားနဲ့တွာလာတယ်ဖယားနဲ့ပဲကျွန်တော်အချိန်ကုန်တယ်ဖယားနဲ့အချိန်ယူတယ်ဖယားသခင်ကိုပဲကျွန်တော်အမြဲတမ်းပဲအိုးဖယားနဲ့ပဲဆိတ်ဆက်နေဆိုဒါကဖယားသခင်ကိုကိုးကွယ်တော်သူဖြစ်တယ်worship pastor အဲ့လိုမျိုးဖြစ်ရမှာဖြစ်တယ် hallelujah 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 အဲ့လိုတင်တကယ်ဘုရားသခင်ကိုစိတ်လုံးကျွေးမဲ့တဲ့တကယ်ကိုယ်ကွယ်တက်လာပြီချီးမွမ်းတက်လာပြီဆိုရင်ဒီမှာစာတန်ကခိုးမဲ့တတ်မဲ့ဖြစ်စင်းနေဆိုအရာကျွန်တော်အားလုံးချိန်ပြပြီးသားဖြစ်သွားပြီအာမင်ဒီကနေ့ကျွန်တော်တကောအော်ဒီပြောင်းချီးမွမ်းကိုယ်ကွယ်ဆိုတော့နားလည်စေချင်တယ်နော်ယေရီခေါမြို့ရိုကြီးဣသရေလလူမျိုးတွေသူတို့အရင်ဆုံးညင်ဆိုင်စစ်တွေ့ရတာကယေရီခေါမြို့ရိုကြီးဖြစ်တယ်ခါနန်ပြည်ကိုသွားတဲ့အချိန်မှာဆိုတော့ဘုရားသခင်ကဘာပြောလဲအဲ့ဒီယေရီခေါမြို့ရိုကြီးကမနော်တမန်ကျမ်းစာတက်တဲ့ပုဂ္ဂိုလ်ကဘာပြောလဲဆိုတော့မြို့ရိုကြီးဘယ်လောက်တော့မှခိုင်ခန့်ပြီးတော့မှကျဲပြက်လဲဆိုတော့ဘယ်လောက်တော့မှကျဲလဲဆိုရင်ညင်းလဲနှစီအပြိုင်မောင်းလို့ရတယ်အပေါ်မှာညင်းလဲနှစီပြိုင်မောင်းလို့ဆိုဘယ်နှပင်ဖြစ်မလဲလို့ဆိုတော့ကျွန်တော်လည်းမခက်မှန်းတတ်ဘူးနှစီတော့အပြိုင်မောင်းလို့ရတယ်ကားနှစီပေါ့ရှင်ပြီးမောင်းလို့ရတယ်ခါပါတော့ဆိုတော့အဲ့လောက်ကျဲတဲ့ခိုင်ခန့်တဲ့အုပ်ရိုကြီးအဲ့ဒီယေရီခေါမြို့ရိုကြီးဖယားသခင်ကဣသနာလူမျိုးတို့ပြောတယ်ခရစ်တော်ပိုက်ရမယ်ခုနပတ်ပတ်တယ်နောက်ဆုံးခုနရက်မြောက်မှာနောက်ခုနပတ်ပတ်ခိုင်းတဲ့ကံမှာ73ချိန်ပါအားလုံးပေါင်းလိုက်တယ်73ချိန်ပတ်ပြီးတဲ့နောက်ပိုင်းမှာဘုရားခင်ကပြောလဲမင်းတို့ကြွေးကြော်ပြီးငါ့ကိုချီးမွမ်းမယ်သူတို့ကတနက်တစ်ချက်မှ30မလို့ဘူးဓာတ်တစ်လက်မှ30မလို့ခဲ့ဘူးအဲ့ဒီမှာကြွေးကြော်ပြီးဘုရားကိုစချီးမွမ်းတဲ့အခါမှာဘာဖြစ်လာလဲဆိုတော့အဲ့ဒီယေရီခေါမြို့ရိုးကြီးကပြိုကျပျက်စီးသွားတာဖြစ်တယ်ဒါကကြွေးကြော်လိုက်လို့ပျက်စီးတယ်လို့တော့ကျွန်တော်မဆိုလိုဘူးဖယားသခင်ကိုယ်တိုင်ကသူတို့ကိုအောင်မြင်ခြင်းပေးပြီးသားအပေါ်မှာတို့အောင်မြင်တယ်လို့ယုံကြည်ခြင်းနဲ့ကြွေးကြော်လာတဲ့အခါမှာလုံးဝပြိုကျပျက်စီးသွားတာဖြစ်တယ်ဒီကကျွန်တော်ရဲ့အရှိမဘာတွေကကာယံထားတယ်ဘာအုတ်တိုင်းကြီးကကျွန်တော်ကိုကာယံထားတယ်
အစင်မပြေချင်းလားအသေးကွဲချင်းဆိုပြဿနာလားဒါမှမဟုတ်တခုခုပေါ့အကျွေးလားတခုခုကကျွန်တော်ကိုကာယံထားတာဖြစ်ကောင်းဖြစ်လိုက်တယ်ဖယားကိုမချင်းမွန်းနိုင်လောက်အောင်ကိုလာကာယံထားလိုက်တယ်အဲ့ဒီခံစားချက်ကြီးလားအဲ့ဒါတွေအကုန်လုံးကျွန်တော်ဘာလို့ဖို့လဲဆိုရင်ဖယားတခင်ကိုအကျယ်ဆုံးသောတန်နဲ့ကျွေးကြော်ချင်းမွန်းလိုက်တဲ့ခါမှာပင်လေအဲ့ဒီယူနီကောမျိုးချပြိုကျပစ္စည်းတို့လိုပဲကျွန်တော်ရဲ့ပြဿနာတွေပြိုကျပစ္စည်းတာပါဖြစ်တယ်ဟာလေလုယာဟာလေလုယာသဘောတူရဆိုကျွန်တော်တစ်ခါပြန်ပြီးတော့ကျွေးကြော်ရအောင်1 2 3 Hallelujah! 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 Amen. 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 ခင်ဗျားတို့တော့မသိဘူးကျွန်တော်ကတော့အယံခွာရတယ် Amen. ကျွန်တော်ချေးကြော်ပြီးချင်းမစိတ်ချင်တယ်ဒီလေပါရှိသမျှတော့စွမ်းစားကုန်နဲ့ကုန်သွားပြီကျွန်တော်ဘယ်တော့မှခံစားလဲဆိုတော့ကျွန်တော်လည်းအသက်ထွက်မယ်ဆိုရင်တော့မှဘုရားကိုအိုးကောင်းကောင်းလေးချင်းမတဲ့ချိန်မှာအသက်ထွက်ချင်တာဖြစ်တယ်ဘာလို့လဲချင်းမထိုက်တဲ့ဘုရားဖြစ်တယ်ချင်းမဖို့ထိုက်ကန်တဲ့ဘုရားဖြစ်တယ်ကိုးကွယ်ဖို့ထိုက်ကန်တဲ့ဘုရားဖြစ်တယ်ဟာလေလုယာဒီဘုရားကိုမကိုးကွယ်ဘဲနဲ့ဒီဘုရားကိုမချင်းမမဲ့ကျန်တဲ့ဘုရားကိုကျွန်တော်မကိုးကွယ်နိုင်ဘူးဒါအကောင်းဆုံးဘုရားခင်တယ်သူ့ကိုချင်းမတာကျွန်တော်ဘာကြောင့်မရှက်တာလဲသူနဲ့ကျွန်တော်လုံးဝအကျွမ်းဝင်ခြင်းကဘယ်လောက်ထိတကူရှိလဲဆိုကျွန်တော်ကောင်းကောင်းနားလဲတယ်အဲ့ဒီမျက်မှောက်တော်ရတော့ကျွန်တော်ကောင်းကောင်းနားလဲတယ်မနေ့တော့ကျွန်တော်ကိုတိုင်လုံးနဲ့ပြောသလိုပါဒံပေါက်စားဖို့တဲ့သူကဒံပေါက်ရဲ့အရာတော်ကောင်းကောင်းသိတယ်အဲ့ဒီမျက်မှောက်တော်ထဲမှာနေတဲ့ခါမှာဖခင်ရဲ့မျက်မှောက်တော်ရဲ့အရာတော်ကဘယ်လိုရှိလဲဆိုကျွန်တော်တို့ကောင်းကောင်းနားလဲတာဖြစ်တယ်နေဘူးတဲ့သူရောက်ဘူးတဲ့သူတွေကကောင်းကောင်းနားလဲတယ်မျက်မှောက်တော်ရဲ့အရာတော်နေဘူးတဲ့သူကောင်းကောင်းခံစားဖို့တဲ့သူကအရာတော်ကောင်းကောင်းသိတယ်ဒီနေ့ကျွန်တော်ပြောချင်တယ်အဲ့ဒီဖခင်ရဲ့မျက်မှောက်တော်ထဲမှာဆိုတဲ့ခါမှာဖခင်ရဲ့အတူရှိခြင်းတဲမှာဖခင်ကိုချီးမွမ်းကိုးကွယ်တာကဘယ်လောက်ထိအရသာရှိကြောင်းကျွန်တော်တို့အခုနားလည်ပြီဖြစ်တယ်ဟာလေလုယာတကယ်နားလည်ပြီဆိုရင်ကျွန်တော်တကယ်ဖခင်ကိုချီးမွမ်းကိုးကွယ်တာဘယ်တော့မှမရှိရတော့ဘူးအားလုံးကိုချီးမွမ်းရမှာဖြစ်တယ်ဟာလေလုယာဘယ်လိုချီးမွမ်းမျိုးမှဆိုဘယ်ချိန်မှမဆိုဖခင်တကယ်ကိုစပြီးတော့ချီးမွမ်းကြည့်ပါဒီအလုပ်ထဲမှာတခုခုခံစားနေပြီလားစိတ်တွေပိနေပြီလားတခုခုဘာဖြစ်နေတာခံစားနေတာကာစီတို့လိုခံစားနေတာအဲ့ဒီချိန်မှာဖခင်ကိုစချီးမွမ်းကြည့်ပါဦးအဲ့ဒီအလုပ်ရဲ့အထက်မှာဖယားတကယ်ကိုစိုးစံခိုင်းပါဟာလေလုယာအကေအကတိတ်ရဲ့ခံစားခြင်းအထက်မှာဖယားကိုချပြီးချီးမွမ်းကိုးကွယ်ကြည့်ပါအောင်တည့်ရဲ့တက်တာမှာမထင်ထားတဲ့ကောင်းချီးမင်္ဂလာတွေခံစားတော့မှာဖြစ်တယ်ဟာလေလုယာသင်မြင်ဘူးတဲ့တမိတ်လက်ခံသင်မြင်ရတော့မှာဖြစ်တယ်အာမင်ဟာလေလုယာဆိုတော့ဒီနေ့ကျွန်တော်အနေငယ်လေးအားပေးချင်တာကချီးမွမ်းခြင်းကိုးကွယ်ခြင်းကိုကျွန်တော်လုပ်ဖို့လိုအပ်တယ်ဒါကကောင်းကင်နိုင်ငံရဲ့အရာတစ်ခုဖြစ်တယ်ဒီချင်းတင်တော့စားခဲ့တာမဟုတ်ဘူးအာစီတင်တော့စားခဲ့တာမဟုတ်ဘူးကျွန်တော်ဖူးကော့စပလာစားခဲ့တာလည်းမဟုတ်ဘူးအေဂျီတင်တော့စားတာမဟုတ်ဘူးကောင်းကင်နိုင်ငံမှာစားတာဖြစ်တယ်အာမင်ကျွန်တော်ချင်းမချင်းကိုယ်ကချင်းကဒါဖူးကော့စပလာစတိုင်လုပ်နေတာမဟုတ်ဘူးအေဂျီစတိုင်လုပ်တာမဟုတ်ဘူးနိချင်းစတိုင်လုပ်တာလည်းမဟုတ်ဘူးကောင်းကင်နိုင်ငံစတိုင်ဖြစ်တယ်အာမင်သဘောတူလက်ကုပ်တီးပါဦးဒါကြောင့်ကျွန်တော်လုပ်ကိုလုပ်ရတယ်ဒီနေ့ကျွန်တော်ဒီလိုပြောချင်တယ်ချင်းမချင်းကိုယ်ကချင်းတိတ်ပြီးတော့မနစ်သက်ဘူးဆိုတော့ကောင်းကင်နိုင်ငံမှာလာပါနဲ့လို့ပဲပြောချင်တယ်ဘာကြောင့်လဲဗျာလေးချမ်းကအတိလင်းပြောပြတာကောင်းကင်နိုင်ငံမှာချီးမွမ်းခြင်းကိုယ်ကိုယ်ချင်းနဲ့ပြည့်နေတယ်ပဲအတန်နေတော်မှတော့ဘုရားကိုချီးမွမ်းတဲ့အတန်နဲ့ပဲပြည့်နေမှာဖြစ်တယ်အဲ့ဒါကြောင့်တင်အခုကတည်းကအဲ့ဒါအကျဲတဲ့တန်တွေတိတ်ပြီးတော့နားမထောင်နိုင်ဘူးဆိုတော့ကောင်းကင်နိုင်ငံမှာလာပါနဲ့လို့ကျွန်တော်ဒီနေ့မြေတားရက်ခံချင်ပါတယ်ဆိုတော့ကောင်းကင်နိုင်ငံမှာအဲ့ဒီကျဲဆုံးအချီးဆုံးတော့လင်ကွင်းကိုလည်းတီးနေတယ်အကုန်လုံးရှိတာအဲ့ဒီမှာတန်ဆုံတီးဝမ်းဖြစ်ပါဖြစ်တယ်အခုကျွန်တော်ဘုရားကျောင်းတွေမှာတိတ်တောင်မဆောင်နိုင်သေးဘူးဒါဘုရားကျောင်းမှာသူမဆောင်နိုင်သေးဘူးဒါပေမဲ့ကောင်းကင်နိုင်ငံမှာအစုံနဲ့ဘုရားကိုချီးမွမ်းမှာဖြစ်တယ်ကျွန်တော်ဘယ်တော့တော့ခံစားဆိုအဲ့ဒီမှာဝိညာဉ်တော်ကဝရှိဥဆောင်မယ်ယေရှုက base team ဒီမှာပေါ့လေစားတယ်ပေါ့ကျွန်တော်တွေကတော့အားရပါရဘုရားရဲ့ကောင်းမြတ်ခြင်းဘုရားသခင်ရဲ့ကယ်တင်ခြင်းအတွက်ဝမ်းမြောက်ခြင်းတွေကျွန်တော်အဲ့ဒီမှာကောင်းကောင်းခံစားမှာဖြစ်တယ်ဒါကြောင့်ကျွန်တော်မြေကြီးပေါ်မှာချီးမွမ်းကိုးကွယ်ဆိုတာကကောင်းကင်နိုင်ငံရဲ့အရသာကိုခံစားနေတာဖြစ်တယ်ကြိုတင်ပြီးတော့မြည်ဆန်းနေတာဖြစ်တယ်နားလည်စေချင်တယ်ဒိနာလို့ပြောပါဦးမပြင်းနဲ့လို့ပြောပါဦးချီးမွမ်းမပြင်းနဲ့ချီးမွမ်းပါလို့ပြောပါဦးနောက်တစ်ခုကျွန်တော်တို့မြန်မာပြည်သူပြည်သားတွေကတိတ်နားမလဲသေးလို့လားနားမလဲသေးလို့ဒီကောင်အရှိရနေစော်ဩရတယ်ကဲကားရအောင်ချီးမွမ်းရအောင်ဘာညာစော်ဩရတယ်သူများနိုင်ငံဒီနိုင်ငံသားတွေမှာအဲ့လိုပြောစရာကိုမလိုတာကပြီးသားဘာကြောင့်လဲသိလားသူတို့နားလည်နေပြီအော်ငါ့ကိုကယ်တင်တဲ့ယေရှုကိုငါချီးမွမ်းနေတာသူများခိုင်းစရာမလိုဘူးငါអော်ပြီးသားဖြစ်ရမယ်ကျွန်တော်ကလေအဲ့လိုတခါတည်းခိုင်းတာတော့မဟုတ်ဘူးပဲစော်ဩရတာမျိုးပေါ့နော်ခိုင်းတာတော့မဟုတ်ဘူးခေါ်စော်ဩရတာတော့ပါဖျောက်ချီမပါဖျားရကောင်းတယ်ဆိုအတကုံပြောနေရတာဒါတော့မှတိတ်မချီမနေဘူးအဲ့လိုဒီတမားရှိသေးတယ်ဒီတချို့တင်းတော်တွေမှာတဲ့အာမင်ဆိုမထူခိုင်းဘူးတဲ့ဟ
다 과야네 홍대 너무 소리 줘야 돼 할렐루야 스네 아멘 주야 줘야 돼 저 안고 찍어 줘야 돼 물론 왜ဖြစ်ကျွန်တော်ဒီနေ့အားပေးချင်တယ်မြေကြီးပေါ်မှာပဲလွတ်လွတ်လပ်လပ်ချီးမွမ်းစမ်းပါလွတ်လွတ်လပ်ချီးမွမ်းစမ်းပါဟာလေလုယာဘာလဲဟာလေလုယာဆိုတာဘာလဲဖခင်ကိုချီးမွမ်းတာပဲဖခင်တကယ်ကိုကျွန်တော်ချီးမွမ်းကိုပဲနေတာဒီကနေ့ကျွန်တော်အားပေးချင်တာကကျွန်တော်အားလုံးဘယ်အခြေအနေမှာမဆိုဘယ်အချိန်ခါမှာမဆိုဘယ်နေရာမှာပဲရောက်ရောက်ဖခင်ကိုကျွန်တော်ချီးမွမ်းကိုပဲတဲ့မပြတ်ပါစို့နဲ့မပြင်းပါစို့နဲ့မရှက်ကြပါစို့နဲ့ဖခင်တကယ်ချီးမွမ်းတဲ့ကောင်းတဲ့တယ်ဒီတိုင်းစဉ်းစားကြည့်အောင်ကျွန်တော်ဩစတြေးလျရောက်လာတာကျွန်တော် smart ဖြစ်လို့လားမဟုတ်ဘူးကျွန်တော်တော်လုံးလို့လားမဟုတ်ဘူးကျွန်တော်ရန်တက်လုံးလို့လားမဟုတ်ဘူးကျွန်တော်တို့ကြောက်ဟုတ်ကောဟုတ်ရလားမဟုတ်ဘူးကျွန်တော်ဘက်ကဘာမှမဟုတ်ဘူးပဲယေရှုပဲလုပ်ပေးတာပဲအော်တင်မြန်မာပြည်သားတယောက်နေပြီးတော့မှဘုရားခင်ကဩစတြေးလျဒီလောက်ကောင်းစားတဲ့တိုင်းပြည်မှာရောက်စေတယ်ဗျာဒီလောက်ကောင်းစားတဲ့တိုင်းနိုင်ငံသားတော်ဖြစ်ခွင့်ရအောင်မယ်ဒါနဲ့ဒီတိုင်းနိုင်ငံသားဘယ်လောက်ပဲကောင်းစားဒီတဲ့ကောင်းလို့နဲ့ကောင်းကင်နိုင်ငံသားလည်းဖြစ်ခွင့်ရအောင်မယ်စီရီဇန်ကလားကြည့်တော့အဲ့လောက်ကောင်းတဲ့စီရီဇန်ရမှာတော့ကျွန်တော်မချီးမွမ်းပဲမနေနိုင်ဘူးချီးမွမ်းရမှာဖြစ်တယ်ဒါတွေကျွန်တော်မစင်စားတတ်လို့တာကြည့်တော့အခုချိန်ဒီချိန်ဒီရက်တည်နိုင်တာကကျွန်တော်တော်လို့ smart ဖြစ်လို့မဟုတ်ဘူးတော့ယေရှုတော်လို့ဖြစ်တယ်အာမင်အဲ့ဒါကြောင့်ကျွန်တော်ယေရှုကိုချီးမွမ်းတာကိုးကွယ်တာမပြင်းကြပါဘူးသူဒီချီးမွမ်းခြင်းကိုနှစ်သက်တော်ဖြစ်တယ်နောက်တစ်ခုကျွန်တော်တို့ကြိုက်တယ်လို့ချီးမွမ်းတာမဟုတ်ဘူးသူနှစ်သက်တယ်လို့ကျွန်တော်ချီးမွမ်းနေတာဖြစ်တယ်အာမင်ကျွန်တော်ကြိုက်တဲ့တစ်ချိန်ကိုကျွန်တော်ရွေးပြီးချီးမွမ်းတာမဟုတ်ဘူးခဗျားတကယ်ဘာကြိုက်လဲဆိုတော့ကျွန်တော်ချီးမွမ်းကိုခေနေတာဖြစ်တယ်အာမင်ကျွန်တော်ကြိုက်တဲ့တစ်ချိန်ကိုကျွန်တော်ရွေးနေတာမဟုတ်ဘူးအတဲကနေဝိညာဉ်တော်ကဒီနေ့ဒီတစ်ချိန်ဆိုတော့ तू ကနှစ်သက်တဲ့တစ်ချိန်ကိုကျွန်တော်ပေါ်ပြတဲ့ခါမှာကျွန်တော်ရွေးတာအာမင်ဆိုတော့ worship leader တွေပြင်တဲ့တစ်ချိန်ရွေးတာလည်းဒါအရေးကြီးတယ်ဖျားကြိုက်တဲ့တစ်ချိန်တွေရွေးပါဖျားနှစ်သက်တဲ့တစ်ချိန်တွေရွေးပါဖျားပိတ်တဲ့တစ်ချိန်တွေရွေးပါအဲ့ဒါဆိုတပုတ်သေးဆိုရင်အဲ့တပုတ်သေးနဲ့အားလုံးအရေးပြောသွားလိုက်မယ်တစ်ချိန်အများကြီးဆိုမှလည်းမဟုတ်ဘူးတပုတ်သေးဆိုရင်တပုတ်သေးသုံးပုတ်ဆိုရင်သုံးပုတ်လေးပုတ်ဆိုရင်လေးပုတ်ငါးပုတ်ဆိုရင်ငါးပုတ်ပေါ့အဲ့လောက်နဲ့ဘုရားခင်အားလုံးကိုစကားပြောနိုင်တယ်တို့ထိနိုင်တယ်ဘုရားခင်ပိတ်တဲ့တစ်ချိန်ကျွန်တော်ရွေးတတ်ဖို့အတွက်ဝိညာဉ်တော်ကိုဦးဆောင်ခံဖို့အရင်ရေးချင်တာဖြစ်တယ်အာမင်ဆိုတော့ worship leader ရဲ့သဘောတဘာဝနဲ့ဒုတိယကောင်းမယ်ကျွန်တော်ကြိုက်တယ်လို့ဦးဆောင်နေတာမျိုးမဟုတ်ဘူးအထဲကနေဝိညာဉ်တော်ကဘယ်လိုလမ်းပြလဲဆိုတော့ကျွန်တော်ဦးဆောင်နေတာဖြစ်တယ်တကယ် worship leader အမှန်ကဝိညာဉ်တော်ဖြစ်တယ်အာမင်ဝိညာဉ်တော် worship leader ပဲ hallelujah အာမင်ဝိညာဉ်ရေးရအရင်အကင်းပါဖို့နားပါဖို့အရင်လိုအပ်တယ်ဝိညာဉ်တော်ဘာဆိုခိုင်းလဲဝိညာဉ်တော်ဘာလုပ်ခိုင်းလဲဝိညာဉ်တော်ဘာပြောခိုင်းလဲဝိညာဉ်တော်မပြောခိုင်းမဲနဲ့ရှောက်ပြောရင်လည်းလူတွေခေါ်ရမရဘူးဝိညာဉ်တော်မပေါ်ပြပဲနဲ့ကျွန်တော်ရှောက်လုပ်နေလဲလူတွေခေါ်ရမရဘူးတိဆောက်ခြင်းမဖြစ်ဘူးတော့ဝိညာဉ်တော်တစ်ခုကလေးပြောခိုင်းတဲ့ရောက်ပြောလိုက်တဲ့ခါမှာဥပမာအနေတော့ကိုတောင်လုံးကတည်းကပြောလိုက်တဲ့ခါမှာအားလုံးအကောင်းကြီးရတာမျိုးဝိညာဉ်တော်ပြောခိုင်းတဲ့ခါမှာအလိုလိုလေးစီးကြော်ပြီးပြောတဲ့ခါမှာလုံးဝအကောင်းကြီးရတာဖြစ်တယ်ဒါအကောင်းတာဖြစ်တယ်အဲ့ဒါကဝိညာဉ်တော်ရဲ့စေခိုင်းတဲ့အတိုင်းဝိညာဉ်တော်ဥဆောင်တာ worship leader ကတော့အားလုံးအတူတူကဘုရားကိုချီးမွမ်းလို့ကောင်းသွားအောင်အလွယ်တကူဖြစ်သွားအောင်ကူညီပေးတာပဲရှိတယ်ဟုတ်ညင်လို့ရတာဆိုလို့ worship leader ပဲညင်လို့ရတာကိုစိုင်းနေပါရင်လည်းသူလုပ်ပေးတာပဲရှိတယ်ဒါပေမဲ့တကယ်ဥဆောင်သူကတော့သူမဟုတ်ဘူးသူ့အထဲမှာရှိဝိညာဉ်တော်ဖြစ်ရမယ်အာမင်တကယ်သဘောတူနားလည်တဲ့ဆိုရင်ကျွန်တော်အားလုံးလက်တွေ့ပြောင်းအာမင်အာမင် okay so ကျွန်တော်တို့အချင်းနဲ့တိုက်ချင်တယ်ဆိုတော့အဲ့ဒီမတိုင်ခင်ကျွန်တော်အနေငယ်လေးတက်တက်ခိုင်နဲ့ဝင်ငါချင်တယ်ကျွန်တော်ဘဝအကြောင်းပေါ့နော်ချင်းမချင်းကိုယ်ပဲချင်းနဲ့ပတ်သက်ပြီးကျွန်တော်ဘယ်လိုမျိုးဖြစ်ခဲ့လဲဆိုတော့ကျွန်တော်ဒီမှာအားလုံး worship ထဲမှာပါဝင်နေတဲ့သူတွေကြီးလဲဆိုတော့ကျွန်တော်အနေငယ်လေးဝင်ငါချင်တယ်တက်တက်ခိုင်ချင်တယ်အားလုံးရသေးလားရသေးလားဒီနေ့ရနည်းနည်းရတယ်ဆက်ထောက်လိုက်စားတော့ဘုရားခင်ရဲ့ယေရှုတော်တကြောင်ကျွန်တော်3လအရွယ်မှာကျွန်တော်ရဲ့အဖေနဲ့အမေကွဲသွားတယ်။ဘေးနဲ့အမေကွဲသွားတော့3လအရွယ်ပဲရှိသေးတယ်။ဆိုတော့ကျွန်တော်ဘယ်သူနဲ့ကြီးပြင်းလာရလဲဆိုတော့ကျွန်တော်ရဲ့အဖွားနဲ့ကြီးပြင်းလာတယ်။အဖွားကဘုရားရဲ့ယေရှုတော်တကြောင်ယုံကြည်ခြင်းမှာအားကြီးရဲ့အဖွားဖြစ်တယ်။မနေ့9နာရီကျွန်တော်ကိုနိုးတယ်ကျွန်တော်တိတက်ဆအရွယ်ကလေးကကျွန်တော်ကိုဘုရားကြောင့်အတူတူခေါ်ပါတယ်ဆုတောင်းတယ်။ကျွန်တော်ကိုအမြဲတမ်းကျွန်တော်ခေါင်းပေါ်မှာလက်တင်ပြီးတော့ဆုတောင်းပေးတယ်ဒီလူကိုတော်သုံးပါဆိုဗိတ်သိပ်ပေးပါစသဖြင့်ကျွန်တော်ကိုဆုတောင်းပေးခဲ့တယ်။အဖွားနဲ့ကြီးပြင်းလာတယ်။ဘွားရဲ့ယေရှုကြောင့်ပေါ့လေဘုရားကိန်းရဲ့ယေရှုလည်းလိုက်ပါတယ်။အဖွားရဲ့ယေရှုကြောင့်ကျွန်တော် Sunday School တဲ့ကောင်းကောင်းတက်နိုင်တဲ့ခွင့်ဘုရားပြင်ဆင်ပေးတယ်။ Sunday School တွေမှာပရမစုဒုတိယဆိုအများနဲ့ရတယ်။ယေရှုကြောင့်၄တန်းအရွယ်လောက်လည်းရောက်တော့ကျွန်တော်ရဲ့ရွာမှာကလေးမျိုးသားဖြစ်တဲ့ကျွန်တော်ကလေးမျိုးမှာတော့မှတာဟန်းရဲ့ဘေးနာကမွန်းလာရွာလို့ခေါ်တယ်အဲ့မှာမွေးတယ်။ဆိုတော့အဲ့မွန်းလာရွာမှာကျွန်တော်ရဲ့ AG တင်းတော်ကကျွန်တော်အိမ်ကနေစတာဖြစ်တယ်။
အေဂျီတင်တော့ကျွန်တော်အိမ်ကစတယ်ဆိုတော့ဘုရားကျေးဇူးအကြောင်းအဲ့ဒီမှာအိုးအကူကြီးတွေအကုန်လုံးကစီးပွားရေးလုပ်ဖွဲ့တဲ့အိန္ဒိယဘက်ကိုရောက်သွားတဲ့ခါမှာကျွန်တော်က၄တန်းရွယ်တဲ့ဂီတာစတီးတတ်တာတော့ဘုရားเจ้าမှာကျွန်တော်ဂီတာတင်းရင်းနဲ့အမှုတော်မြတ်ထဲမှာပါဝင်ခဲ့ရတယ်ဆိုတော့ငယ်ငယ်ကလေးဘုရားခင်ကျေးဇူးအကြောင်း train ချင်းခံရတယ်ဘုရားရဲ့ကျေးဇူးတဲ့ကြောင့်ကျွန်တော်လူရှိသူရှိရက်ပြီးတော့မှချီးမွမ်းခြင်းကိုယ်ဝတ်ခြင်းတွေမှာကျွန်တော်ဂီတာတီးတဲ့ခွင့်ကို၄တန်းကလေးကဘုရားခင်ကပြင်ဆင်ပေးခဲ့တယ်ဒီလိုပဲဟိုလူရင်းတူရှင်းပြောရမယ်ဆိုရင်10တန်းရွယ်လောက်ထိရောက်လာတဲ့ခါမှာဘုရားခင်ကတခုဖွင့်ပြတယ်ယူပါဝင်တခုညတညမှာကျွန်တော်အိတ်နေတဲ့ချိန်မှာဘုရားဖွင့်ပြလာတယ်အဲ့ဒါဘာလဲဆိုလူများကြီးရဲ့အလဲမှာချီးမွမ်းခြင်းကိုယ်ဝတ်ခြင်းဥဆောင်တာကိုကျွန်တော်မြင်ခိုင်းတယ်အဲ့ဒီမှာချီးမွမ်းခြင်းကိုယ်ဝတ်ခြင်းကျွန်တော်ဥဆောင်တာကလေအန်ကောဆက်ကောင်းတယ်ချင်းလူလည်းမဟုတ်ဘူးဗမာလူလည်းမဟုတ်ဘူးအင်္ဂလိပ်လူချီးမွမ်းကိုယ်ဝတ်တာကိုကျွန်တော်ကိုဘုရားမြင်ခိုင်းတယ်ဒါနဲ့အန်ကောဆက်ကောင်းတယ်အဲ့ဒီချီးမွမ်းခြင်းကိုယ်ဝတ်ခြင်းလုပ်နေတဲ့ချိန်မှာပဲအနာရောဂါတချို့ငိမ့်တာကိုဘုရားတွေ့ခိုင်းတယ်တချို့သောသူတွေယူပါဝင်ရတာတွေကိုဘုရားဖော်ပြလာတယ်တချို့သောသူတွေအိုးတခါလေဘုရားတူတီချင်းစကားပြောချင်းကန်စားလို့ငိုတဲ့သူကငိုလဲတဲ့သူကလဲအဲ့လိုမျိုးဖြစ်တာကိုဘုရားမြင်ခိုင်းတယ်အဲ့ဒီအချိန်ကြီးကျွန်တော် worship တွေကမဖြစ်ခဲ့သေးဘူးဘုရားကျေးဇူးတော်ကြောင့်အဲ့ဒီ10တန်းပြရတယ်ကျွန်တော်အမှုတော်မြတ်ထဲမှာပါဝင်ပွဲနဲ့ဆက်ကတ်တယ်ဒီဒေးရှ်ကျောင်းတက်တယ်ဒေါက်တာအောင်မောင်တို့ရဲ့ကျောင်းမှာကျွန်တော်တက်တယ်၄နှစ်၃လုံးကျွန်တော်တက်ခဲ့တယ်2008ခုနှစ်ထိကျွန်တော်ကျန်းစာကျောင်းတက်ခဲ့တယ်ဒီဒေးရှ်တက်ခဲ့တယ်အဲ့ဒီတော်တွင်းထဲမှာဘုရားဘာတွင်တင်လာလဲဆိုတော့2008ခုနှစ်မှာဘုရားသခင်အတွက်ကျွန်တော်လုံးဝမရက်တည်မယ်ဆိုဆုံးဖြတ်ချက်ချနိုင်တဲ့ခွင့်ဘုရားပြင်ဆင်ပေးလာတယ်2008ခုနှစ်မှာကျွန်တော်အဖေနဲ့အမေကိုတိုင်လုံးမှာကောင်းကောင်းတည်တယ်ကျွန်တော်မိသားစုအားလုံး2008ခုနှစ်မှာမလေးရှားသွားဖို့ဆုံးဖြတ်လိုက်တယ်မလေးရလေအမေရိကသွားမယ်ပေါ့ဆုံးဖြတ်လိုက်တယ်ဒါနဲ့အားလုံးသွားမယ်ဆိုတော့ကျွန်တော်ကတော့ဘုရားသခင်ရဲ့အမှုတော်မြတ်အတွက်ကျွန်တော်မြန်မာပြည်ကနေစပြီးတော့ဘုရားကိုချီးမွမ်းကိုးခဲ့တဲ့အရာကနေကျွန်တော်ဟိုပါဝင်မယ်စက်ကပ်မယ်ဆိုတော့မှကျွန်တော်ဆုံးဖြတ်ချက်ချထားတော့အဖေကိုကျွန်တော်ပြောလိုက်တယ်မလိုက်တော့ဘူးအဖေရဲ့နေတိုင်းမေးတယ်ငါသားသိချလားမင်းသိချလားမင်းတယောက်တည်းနေရမှာနော်ငါတို့အားလုံးသွားမှာနော်မင်းသိချလားခဏခဏမေးတယ်အဲ့ဒီချိန်မှာဘုရားရဲ့ကျေးဇူးတော်တက်ကြောင့်ကျွန်တော်ဆုံးဖြတ်ချက်ချနိုင်တဲ့ခွင့်ဘုရားပြင်ဆင်ပေးလာတယ်အဲ့ဒီ2008ခုနှစ်မိသားစုဝင်ကိုလုံးမလေးရှားသွားတဲ့ချိန်မှာကျွန်တော်လိုက်ပို့တယ်ဟိုရန်ကုန်လေးစိတ်မှာပေါ့လေအပြည့်ဆိုင်ရာလေးစိတ်မှာကျွန်တော်အကုန်လုံးတာပြပြီးတော့ကျွန်တော်နှုတ်ဆက်ခဲ့တယ်အမေကကျွန်တော်ကိုလက်ဆွဲနှုတ်ဆက်ပြီးကျွန်တော်အမေကပေးခဲ့တယ်ဆိုတော့မြန်မာငွေကျပ်1000တိတိကျွန်တော်ကိုပေးခဲ့တယ်အဲ့ကျပ်1000တိတိနဲ့ကျွန်တော်လာတယ်ဂျေဇုအကြောင်းအဲ့ဒီနှစ်မှာပဲကျွန်တော် BDH လက်ပြီးတယ်အဖအသင်းဆရာကြီးဖြစ်တဲ့ဆမ်မွန်တော်ကလည်းကျွန်တော်ကို youth pastor ခန့်လိုက်တယ်ဆိုတော့ကျွန်တော် youth pastor လည်းဖြစ်တယ်အဲ့မတိုင်ခင်တော့ကျွန်တော်ဆန်စကူဆရာ9နှစ်လောက်ကျွန်တော်လုပ်ခဲ့တယ် volunteer လုပ်ခဲ့တယ်ဆိုတော့အဲ့ဒီမှာလာပြီးတော့မှကျွန်တော်ဘုရားကျောင်းမှာနေတယ်အရင်ကတော့အရန်စင်ကြည့်တဲ့မိသားစုကိုပိုင်ကားတွေရှိတယ်ရန်ကုန်မှာတင်ကျွန်တော်ကိုပိုင်တိုက်ခန်းတွေနှလုံး3လုံးလောက်ရှိတယ်မြေကွက်တွေရှိတယ်လယ်ဧကတွေပိုင်တယ်ဂျေဇုအကြောင်းအရန်ကြီးချမ်းသာတာမဟုတ်ပေမဲ့ကောင်းကောင်းစားနိုင်တောက်နိုင်တဲ့မိသားစုဖြစ်တယ်တော့အဲ့ဒီနှစ်မှာအားလုံးတွားမယ်လေလို့အကုန်လုံးရောင်းပလိုက်တယ်ခင်ဗျာဘာလို့လဲဆိုမိသားစုဝင်အားလုံးပေါင်း16ယောက်လောက်ပဲရှိတာလေဆိုတော့16ယောက်လောက်လမ်းစိတ်လိုလာတဲ့ခါမှာအကုန်လုံးရောင်းပလိုက်တော့မှလမ်းစိတ်ဖြစ်သွားတယ်ကျွန်တော်ရဲ့ရှိတဲ့ဘိုင်ဆိုင်ကအကုန်လုံးကလမ်းစိတ်ဖြစ်သွားတယ်ဒါနဲ့ကျွန်တော်ကို2000ကျပ်တိတိနဲ့အမေကထားခဲ့တယ်ကျွန်တော်ရုံခန်းသွားတယ်လူငယ်ရုံခန်းထဲမှာကျွန်တော်နေတယ်ရောက်တဲ့ကျွန်တော်ဒီတိုင်းပဲဆူတောင်းရင်းနဲ့ညတဲ့အဲ့တိုင်းပဲဘုရားနဲ့ဆက်သွယ်ပြီးတော့မှကျွန်တော်နေတတ်လာတယ်ကျွန်တော်နားမလည်ခဲ့ဘူးဘုရားသခင်အကြံစီပါလဲဆိုတော့ကျွန်တော်နားမလည်ခဲ့ဘူးအဲ့ဒီယူပါယုံတစ်ခါပြန်ပြီးတော့ဘုရားခင်ပြန်ဖွင့်ကြတယ်အဲ့ဒီချိန်ကြီးကျွန်တော် worship ကိုတစ်ခါမှမဟုတ်ဆောင်ဘူးသေးဘူးတော့ဂီတာတီးတယ် backup singer တော့လုပ်ခဲ့ဘုရားခင်ပြင်ဆင်ပြီးတယ်ဒါနဲ့ဂျေဇုတက်ကြောင့်အဲ့ဒီမှာဘုရားကဘာစပြီးတော့တုံတင်လာလဲဆိုတော့အဲ့ဒီမှာနေလာတယ်ယူပါစတာလုပ်တယ်လူငယ်ရုံးခန်းထဲမှာပဲနေတယ်နောက်နှစ်ပတ်လိုက်ကြရောမူရဆောင်စီဝေးခေါ်တယ်ဆရာကကျွန်တော်ဖတ်တဲ့ဆရာကြီးကပြောလို့ဆိုဒီနေ့ကလည်းစပြီးတော့မှာတဲ့ငါတို့တင်းတော်မှာတဲ့နော်ဆရာတော်ဆိုရင်ကျွန်တော်ပြတ်တဲ့ဆရာပဲလို့ဒီတင်းတော်မှာနေခွင့်မရှိဘူးတရားဝင်စင်ညာလိုက်ပဲရောကျွန်တော်ကမောင်ကိုဖြစ်သွားတယ်ဆိုနေလို့မရတဲ့ခါမှာကျွန်တော်ကကိုရောနေစာပြင်ဆင်ပေးပါဆိုတဲ့ခါမှာကျေးဇူးအကြောင်းတယောက်ကလာပြီးတော့မှကျွန်တော်ကိုအဆောင်ငါပေးတယ်42လမ်းမှာကျွန်တော်အဆောင်ငါပေးတယ်2ယောက်တစ်ခန်း2ယောက်တစ်ခန်း2ယောက်တစ်ခန်းနေရတယ်ကျွန်တော်နဲ့အတွဲခန်းကြတဲ့တယောက်ကအချောက်ကြီးဖြစ်နေတယ်ဟာအဲ့ဒါနဲ့ကျွန်တော်မနေနိုင်တဲ့ခါမှာညတွေမှာကျွန်တော်မှာအားကိုးစရာဆိုဖရားပဲရှိတော့တာကိုဖရားနဲ့ပဲနှစ်ပန်းလုံးရတာကိုကျွန်တော်ဖရားပဲဖြစ်နေတဲ့ချိန်ဆိုတော့ဖရားကျေးဇူးအကြောင်းအဲ့ဒီ2008ခုနှစ်တခုနှစ်လောက်မှာကျွန်တော်အတွက်အစာရှောင်ဆူတောင်းနေဆိုတော့မထူးဆန်းဘူးစားစရာမှမရှိတာကို
ဆိုဘုရားကြီးဆိုတော့ကြောင့်အဲ့ဒီနေ့လုံးမှာဘုရားနဲ့ပဲနှစ်ပါးသွားတယ်ဘုရားနဲ့ပဲနှစ်ပန်းလုံးရတယ်ဘုရားနဲ့နီးကပ်တဲ့ခွင့်ဘုရားပြင်ဆင်ပေးတယ်အိုးရန်ကုန်မှာနေဘူးလို့သူတွေကသိမှာပါမင်္ဂလာတော်ဆိုတာကျွန်တော်နေနေဖြစ်တယ်မင်္ဂလာတော်ကိုဆမ်မွန်တော်ကကျွန်တော်နေနေပေးလိုက်တယ်ဟ ோம் ဆယ်ဦးဆောင်မယ်မင်္ဂလာတော်ကိုသွားတယ်ဟ ோம் ဆယ်ဦးဆောင်ပြီးတော့ပြန်လာတဲ့ခါမှာဒီကိုမြို့ထဲကိုပြန်ရောက်ပြီဆို7 နာရီလောက်ထိုးပြီဆိုဘုရားเจ้าမှာလည်းတရားဝင်နေရတာမဟုတ်တဲ့ကြောင့်အပေါ်မှာမတက်ရတဲ့ခါကျတော့စူးလီမီပွိုင်းနေမှာညအိတ်ခဲ့ရတဲ့အခြေအနေလည်းရှိခဲ့တယ်ဆိုတော့တော်လည်းဘုရားခင်ကျေးဇူးတော်ကလုံလောက်တယ်ဘုရားနဲ့အမြဲတမ်းနီးကပ်ရတဲ့ခွင့်ဘုရားပြင်ဆင်ပေးခဲ့အဲ့ဒီမှာကျွန်တော်ဘာအမွေရလိုက်လဲဆိုတော့ဘုရားနဲ့နီးကပ်နေပြီးတော့မှဘုရားကိုကိုးကွယ်တတ်တဲ့နှလုံးသားကိုဘုရားပြင်ဆင်ပေးလာတယ်ဘုရားကိုဘယ်လိုကိုးကွယ်ရမလဲဆိုတော့ဘုရားခင်ကျွန်တော်ကိုလက်တွေ့သင်ပေးတာဖြစ်တယ်ဒီတိုင်းတောက်တင်ဘုံပေါ်မှာဒီတိုင်းစာတင်ပေးတယ်လို့မဟုတ်ဘဲနဲ့လက်တွေ့ကိုသင်ပေးတာဖြစ်တယ်အာမင်ကျွန်တော်ဘုရားခင်နဖူးတွေ့တွေ့စေတယ်ဘုရားနဲ့တွေ့ရတယ်ဘုရားနဲ့နှပန်းလုံးရတယ်ဘုရားသခင်နဲ့အကျွမ်းဝင်ခြင်းရဲ့အရသာဘာလဲဘုရားမျက်မှောက်ရဲ့အရသာဘာလဲကျွန်တော်ကိုကောင်းကောင်းလေးနားလည်ခွင့်အကျွမ်းမဲ့သွန်သင်ပေးတာဖြစ်တယ်အဲ့ဒီမှာကျွန်တော်သချင်းစာရေးတတ်လာတယ်မထင်မှတ်ဘူးအရင်တော့ကျွန်တော်ရေးပူပါတယ်ဆော်လိုသချင်းတွေအများကြီးရေးခဲ့ပူပါတယ်တော်တော်အဲ့ဒီမှာတော့မတူတော့ဘူးကျွန်တော်ရေးတဲ့သချင်းတွေကဘာဖြစ်လဲဆိုတော့ကိုယ်ကွယ်ခြင်းသချင်းတွေကျွန်တော်ရေးလာတယ်စိန်လုံးကျွင်းမဲ့ဒီမှာကြားဘူးလားတော့မသိဘူးစိန်လုံးကျွင်းမဲ့ကျွန်တော်အဲ့ဒါစာရေးလာတယ်ရေးတော့အန်ဝတ်စကောင်းနဲ့အဲ့တချင်းကလေပြီးခဲ့တဲ့2 နှစ်3 နှစ်လောက်တော့ကျွန်တော်မန္တလေးရောက်တဲ့ခါမှာတယောက်ကလာတက်တည်ခံတယ်ကျွန်တော်သူ့ရဲ့ခွင့်ပြုချက်ရပြီးမှကျွန်တော်တက်တည်ခံတာပါကိုညင်ဝင်းမော်လို့ခေါ်တဲ့မွတ်စလင်မျိုးသားဖြစ်တယ်သူကသူ့ရဲ့ရီးစားတယောက်ကအရန်ချောတယ်ဂျင်းဖို့ကျွန်တော်တို့ဒီကချင်မျိုးသမီးဖြစ်တယ်ဆိုတော့သူ့ရဲ့ရီးစားကဆရာကမ်ဟောက်တို့ပါရာဒီတူဘုံတင်းတော်မှာပါဝင်တယ်ခါမှာသူကသူ့ရီးစားကိုစိတ်မချလို့ဘုရားကျောင်းရောက်လာတယ်သူရေးစားကိုစိတ်မချလို့ဘုရားကျောင်းရောက်လာပြီးတော့အဲ့ဒီမှာသူတို့ချင်းမောင်းကိုးကြတဲ့ချိန်မှာအဲ့တချင်းနဲ့ worship leader ကဘုရားကိုစချင်းမွန်းလာတယ်ဘုရားတကာတို့ရဲ့ဘုရားကျွန်တော်ရဲ့ဘုရားဆိုတဲ့ခါမှာအဲ့ဒီကိုညင်ဝင်းမော်ဆိုသူရောဟာငါကိုးကွယ်တဲ့ဘုရားမှာနေရာပေးပါဤဆိုချင်းကျွန်တော်ရေးခဲ့အဲ့တချင်းဆိုရင်ဒါချင်းလေးမှာကျွန်တော်ရဲ့ဆန်စကူဆီယာမဆမပဲပြီးတို့လို့ခေါ်တယ်သူတင်တန်းသွားလို့လည်းပြန်လာတဲ့ခါမှာ तू ကလောင်းဆိုကျွန်တော်ခေါ်တယ်တက်သိခံချင်လို့တယ်ပြောပါအောင်ဆမဆိုတော့သူကဘာပြောလာလဲဆိုအဲ့ဒီတာချီလေးမှာသူတို့တင်တန်းလုပ်တဲ့အချိန်မှာတာဖနှစ်ယောက်ကမျက်ရည်မြက်ခွက်နဲ့အဲ့တင်တန်းတက်ပြီးတော့မှလုံးဝဟိုတက်တဲ့ခံဝင်လာတဲ့ကောင်သူကတစ်စစ်ပြောင်းဝင်လာတယ်ဘယ်လိုဖြစ်လဲဆိုအဲ့ဒီတာဖနှစ်ယောက်ကတတ်ဖို့တယောက်ကပစိန်နဲ့တယောက်ကဓာတ်နဲ့သူ့သားကဓာတ်နဲ့လိုက်ရှာတယ်သူ့အဖေကပစိန်နဲ့လိုက်ရှာတယ်ဆိုအကုန်တတ်ဖို့အဲ့လိုမျိုးဟိုရက်ွက်ထဲမှာလည်းသူတို့တန်နေပဲစူညံ့နေပြီအဲ့ဒီချိန်မှာမထင်မှတ်ဘူးဖះเจ้าတစ်เจ้าကအဲ့ဒီချင်းကိုစဆိုတယ်ခံစားချက်တို့မကောင်းဘူးလေဆိုစကူးကြလာတယ်အဲ့ဒီချင်းတန်လဲကြားရောသူ့အဖေကလည်းတထောင်တနေရနေကြားတယ်သူ့သားလည်းဟိုချုံပုတ်ထဲကနေကြားနေတယ်ချောင်းပြီးတော့ရိုက်ဖို့လုပ်နေတဲ့အချိန်မှာအဲ့ဒီချင်းလဲကြားရောအဟောစကောင်းတယ်ဖះတကယ်တန်ရှင်တော်ဝိညာဉ်တော်ရဲ့မျက်မှောက်တော့သူတို့ပေါ်ဆင်းသက်လာတယ်ဆင်းသက်လာပြီးတော့သူတို့ဟာလူလေးနောင်တရပါတယ်ဟာငါခံစားချက်မကောင်းပြီမဲ့ခံစားချက်ရဲ့အထက်မှာဖယားကိုနေရာပေးရမှာပါလားဆိုတော့ပေါ့လားဒါနဲ့သူတို့ဘယ်လိုပဲဖြစ်ဖြစ်အဲ့ဒီခံစားချက်တွေအကုန်လုံးလေးပဲတော့ပဲဖယားပဲကိုယ်ကိုယ်ပဲဆိုတော့ဆုံးဖြတ်ချက်ချပြီးတော့အဲ့ဒီရှိတဲ့နေရာမှာပဲပစိန်ကိုထားခဲ့လားကိုထားခဲ့ပြီးတော့သူတို့နှစ်ယောက်စလုံးပြန်ရှာပြီးတော့နှစ်ယောက်စလုံးဖက်ပြီးတော့ငိုပြီးတော့ပြန်လေတင်းမြတ်ချင်းကိုဖျားပြင်ဆင်ပေးတယ်ဆိုဒီနေ့ကျွန်တော်ပြောချင်တာဒီတစ်ချင်းတွေမှာတကူပါလာတော့မဟုတ်ပါဘူးတော်ဖယားတခင်ရဲ့တန်ရှင်တော်ဝိညာဉ်တော်ရဲ့ဗိတ်တချင်းပါလာတဲ့ခါမှာအဟောဆက်ကောင်းတယ်အားလုံးရဲ့ကောင်းချီးမင်္ဂလာကအဲ့တခြင်းတွေအပြင်ရလာတာဖြစ်တယ်။မကြသေးဘူး၄၅6နှစ်လောက်မှကျွန်တော်အီမာနူလာဆိုတဲ့တခြင်းကိုရေးခဲ့တယ်။အီမာနူလာတခြင်းအပြင်လည်းဖျားကြီးဆိုတော့အခုလုံခဲ့တဲ့3နှစ်လောက်တုန်းကဒီစင်ကာပူတင်းတော်မှာကျွန်တော်ရဲ့တင်းတော်တစ်ပါးရှိတယ်။စကင်ပေါလို့ခေါ်တယ်သူတို့တင်းတော်မှာမယုံကြည်သူဗုဒ္ဓဘာသာဝင်3ယောက်လာတယ်။3ယောက်လာတော့သူတို့အဲ့တခြင်းနဲ့ဖျားချီးမွမ်းတယ်ကိုတော်မပါရင်လေဘယ်လိုအစပြုရလဲ။ချီးမွမ်းလာတယ်ကိုးကွယ်လာတယ်အဲ့ဒီချင်းချင်းမွန်းနေနဲ့အဲ့ဒီမယုံကြည်သူဗုဒ္ဓဘာသာဝင်တွေကဒီတိုင်းစာသားကိုကြည့်ပြီးမျက်ရည်တွေဝဲလာတယ်။အိုးဘုရားမြတ်တော်ခံစားလို့မှဟုတ်တယ်နော်ငါတို့တက်ကငါတို့ပိုင်တာမဟုတ်ဘူးဘုရားပိုင်တယ်ဆိုသဘောပေါက်သွားပြီးမှကယ်တင်ခြင်းเจ้าကိုအာပေါက်နေဝင်လာတာမဟုတ်ဘူးတခါတည်းကယ်တင်ခြင်းရသွားတော့ဖြစ်တယ်။အာမင်။အမောစီကောင်းပါတယ်ခင်ဗျ။အဲ့ဒီချင်းနဲ့ပဲကျွန်တော်ဒီမှာရှေ့ဆန်စော်လေးအောင်လို့စီမှာကျွန်တော်လူငယ်တင်တန်းလုပ်နေတဲ့အချိန်မှာကျွန်တော်လူငယ်တွေအယောက်20ကျွန်တော်ခေါ်သွားတယ်ခေါ်သွားပြီးတော့ကျွန်တော်ရန်ကုန်ကနေခေါ်သွားတယ်ပြန်လာတော့လူငယ်တွေကျွန်တော်တယောက်ပြီးတယောက်လူငယ်စီစဉ်မှာတက်သိခံခိုင်းတယ်အဲ့ဒီမှာလူငယ်တယောက်သူ
သူ့နာမည်ဂျူဂျူလို့ခေါ်တယ်သူ့အမကကျင်လန်းမှုဆိုတာအဆိုတော်ဖြစ်တယ်သူညီမဖက်တီမာလေးတကားမှလူတွေရှေ့မှာမထွက်ဘူးစကားမပြောဘူးတက်တယ်မကန်ဘူးအဲ့ဒီနေ့တက်တယ်ခံခိုင်းတော့သူထွက်လာတယ်အရှိမရက်နေရင်လည်းသူဘာပြောမှမသိတော့ဘူးတကားလေးငိုနေပြီညက်ရင်နဲ့ပြည့်နေပြီငိုတန်နေနဲ့ပြည့်နေပြီဒါနဲ့သူဘာစပြောလာလဲဆိုကျမတဲ့ကိုတတ်တယ်ဖို့၃ချိန်စူးစမ်းပြီးသွားပြီဘဝကိုရမ်းစိတ်နာနေပြီလုံးဝအသက်မရှင်ချင်တော့ဘူးတတ်တယ်ကိုဆွတ်ဆိုင်လို့လုပ်မယ်ဒါပေမဲ့တဲ့အဲ့ဒီတင်တန်းတက်တဲ့ခါမှာဘုရားသခင်ကတဲ့အဲ့စာသားလေးနဲ့စကားပြောနေတဲ့ကိုတော်ပေးတဲ့အသက်နဲ့အသက်ရှင်တယ်။အိုးငါအသက်ကငါကြိုက်လို့လုပ်ရမယ်ဟာဘူး။ဘုရားပေးတဲ့အသက်နဲ့ငါအသက်ရှင်နေတယ်ဆိုသဘောပေါက်သွားတယ်။ဒါနဲ့သူဘာပြောလဲဆိုကျမကတဲ့အခုတော့ကိုမတတ်သိတော့ဘူးတဲ့။ဘုရားအတွက်ပဲအသက်ရှင်တော့မယ်ဆိုတော့သက်သိခံချက်ပြတာ။ဟာလေလုယာ။ဘုရားသခင်ဘုန်းကြီးချစ်ကြအောင်အားလုံးနဲ့တက်ကြပြောတယ်။ဘုရားကြီးဆိုတော့လူမျိုးနမိတ်ခဏဖြစ်တာပဲ။စတော့ဖြစ်ပေါ်တယ်။ပြီးခဲ့တဲ့တနေ့ကပဲဂျေဟောဗာရုမှာဆရာအောင်ဆိုတာရှိတယ်။ဂျေမွန်ချင်းကိုကကျွန်တော်ပတ်သက်တဲ့နန်းလာပေးပါဆိုကျွန်တော်သွားရောက်တယ်။တင်နန်းသွားပေးတယ်။မနေ့ပြန်တင်နန်းပေးမယ်ဆိုဒီနေ့ညလိုမျိုး7 နာရီလောက်မှရောက်တော့ကျွန်တော်တို့ကိုဖျားဆောင်ထဲမှာအိတ်ခိုင်း။အိတ်နေတဲ့ချိန်ကျွန်တော်နဲ့မလေးရှားမှာရှိတဲ့ကိုလာဘူဆိုတာလာဘူနဲ့ကျွန်တော်သွားတယ်အိတ်ဒီမနေ့9 နာရီလည်းရောက်ဘတကားလာခောက်ဟာဘာဖြစ်သွားလဲဆိုတင်တန်းများစပေးရမလားပေါ့လေမနေ့9 နာရီဆိုအိတ်ချင်မူတူပဲရှိတယ်ကျွန်တော်ဘာဖြစ်လဲဆိုထသွားတယ်ဒါနဲ့အထင်းကိုဝင်ခေါ်ပြီးတော့သူတို့ဘာလို့ဆိုအိတ်စင်ပေါ်မှာလေတယောက်ဒီလိုလေးဖြစ်နေအဲ့ဒါဘာဖြစ်လာလဲဆိုနှဆူးဆွဲနေတာနှဆူးဆွဲနေကျွန်တော်လည်းမသိဘူးလေကျွန်တော်ကဗျာချင်းဆိုတော့ကြောင့်အဲ့လိုနှဆူးနင်ထုတ်တာဘာညာတော့ကျွန်တော်ကိုယ်တိုင်လည်းနင်ထုတ်ခဲ့ဘူးတယ်တော်လည်းပဲအေးသူများနင်ထုတ်တာကျွန်တော်ကိုယ်တိုင်လည်းမြင်ဘူးတယ်အဲ့ဒီနေ့မှာတော့ shock ဖြစ်သွားတယ်ကျွန်တော်ဘာလို့မှမသိဘူးချိန်မကန်ပြီးလိုက်မကန်ပြီးပါလေဟိုကပဲဆူတောင်းပြမလားနင်တော့အဲ့လိုဖြစ်နေတဲ့အချိန်မှာဘေးနားမှာကြည့်လိုက်တော့ဂီတာတစ်လက်တွေ့တယ်အဲ့ဂီတာကိုကောက်ကန်လိုက်တယ်ကျွန်တော်နဲ့ပါလာတဲ့လူငယ်လောက်ကူကလည်းပို့ဆိုးတယ်သူကပဲထူရတော့မလို့မိုးသေးပေါ့ရေပဲတိုက်ရမှာကျွန်တော်လည်းရှုပ်ရှက်ကတ်နေဘာလို့မှမသိဘူးဘာလို့ဘာကံမှမသိဘူးဒါနဲ့ကျွန်တော်စပြီးဖျောက်ချင်းမကိုကိုယ်ဖျောက်ကိုယ်နေနဲ့ဖျားခင်ကျွန်တော်ကိုကလေး6သိန်းနဲ့ကျွန်တော်တချင်းတစ်ပုတ်ရခဲ့တဲ့တချင်းတစ်ပုတ်ရှိတယ်အဲ့ဒါပါလဲဆိုရှိတော်ဆိုတချင်းကိုရောဘုရားရဲ့ရှိတော်မှာဘယ်အနာရောဂါမှမခံနိုင်ဝိညာဉ်တော်ဘုရားရဲ့ရှိမှာဘယ်နှဆိုးဝိညာဉ်ဆိုးမှမနေနိုင်ဆိုတာကျွန်တော်ရေးခဲ့တယ်အဲ့တချင်းကိုကျွန်တော်ဆိုနေရင်းနဲ့ဘုရားကိုကိုးခဲ့တယ်ဝိညာဉ်တော်ဘုရားရဲ့ရှိတော်မှာဘယ်ဝိညာဉ်ဆိုးမှမနေနိုင်အဲ့ဒီပိုက်ဆိုလို့လည်းပြီးတော့အဲ့ဒီနှဆိုးထွက်သွားတာဖြစ်တယ်အာမင်ယေရှုနာမနဲ့ထွက်လို့မပြောရသေးပါဘူးတချင်းဆိုပြီးတော့ဘုရားကိုကိုးကွယ်နေတဲ့အချိန်မှာဘုရားမျက်မှောက်တော်ရောက်လာပြီးတော့မှအဲ့ဒီလုံးဝထွက်သွားတာဖြစ်တယ်အာမင်ဘုရားရဲ့မျက်မှောက်တော်ထဲမှာဘယ်ဝိညာဉ်ဆိုးမှမနေနိုင်တဲ့အကြောင်းဘုရားတည်ထူတာဖြစ်တယ်ဟာလေလုယာဆိုတော့ကျွန်တော်ပြောချင်တယ်ဆိုဘုရားကိုချီးမွမ်းခြင်းကိုးကွယ်ခြင်းတော့ပြည့်အလယ်မှာဘုရားကိုယ်တိုင်ကျင့်ဝတ်တော်ကြောင့်အဲ့ဒီနေရာမှာနမိတ်လက္ခဏာစနေရပြီဖြစ်တယ်အာမင်အာမင်မကြသေးဘူးလွန်ခဲ့တဲ့နှစ်လောက်တော့မှပဲအဲ့ဇဲမှာဆက်ဆန်တိုးလို့လေဆရာစောသူလင်းတို့တွေစတဲ့သူတို့တမန်ကျမ်းစာတင်တယ်ဆရာဒေးဗစ်လာကညတရားဟောတယ်သူတရားမဟောခင်မှာကျွန်တော်ကိုချီးမွမ်းခြင်းကိုယ်ကိုဆောင်ပြတော့ကျွန်တော်ဖိတ်ခေါ်ခြင်းခံရတော့ကျွန်တော်တောင်းဥဆောင်တယ်အဲ့ဒီဒီမှာလည်းအဲ့ဒီချင်းကျွန်တော်ဆိုကြတယ်ဝိညာဉ်တော်ဘုရားရဲ့ရှင်တော်ကျွန်တော်ဆိုရင်းနဲ့ဘုရားကိုယ်ကိုယ်နဲ့ဘုရားမျက်ပေါက်တော်ရောက်လာတယ်အဟောဆက်ကောင်းတယ်နော်မယုံကြည်သူဗုဒ္ဓဘာသာဝင်အရှိဆုံးမှလာတိုင်းတယ်၃ယောက်လောက်ဘုံကလေးအတန်ကြားလာဘုံကလေးကြားတော့ကျွန်တော်ဘာဖြစ်တာလဲဆိုကျွန်တော်လည်းကိုယ်ကိုယ်ချီးမွမ်းနေတဲ့အချိန်ဆိုအနောက်ရှက်ဖြစ်လို့ဖြစ်တော့နည်းနည်းခိုးကြည့်လိုက်တယ်ခိုးကြည့်တယ်ဘာဆိုအရှိဆုံးမရှိအဲ့ဒီလူတွေကလဲသွားတာဘယ်သူမှတွန်းချတာလည်းမဟုတ်ဘူးဘာမှလုပ်တာလည်းမဟုတ်ဘူးဝိညာဉ်တော်ရောက်လာတာဖြစ်တယ်အာမင်အဲ့ဒါစကောင်းတယ်သူတို့လဲတော့ဘာဖြစ်လာလဲဆိုတော့သူတို့တွေကိုအမျိုးသမီးကြီးတွေကဆူတောင်းတဲ့ဖွဲ့တွေကပြီးတော့မှအခန်းတကန်းပို့လိုက်တယ်အဲ့ဒါနဲ့ကျွန်တော်လည်းချင်းမချင်းကိုကချင်းပြီးတော့ကျွန်တော်နည်းနည်းဆက်ဆုချင်တော့ဘာဖြစ်တာလဲဆိုကျွန်တော်သိချင်တော့အနောက်ဘက်ကိုသွားလိုက်တယ်တော့ကျွန်တော်မေးကြည့်တဲ့အခါမှာသူတို့ပြောလဲဆိုဟာတဲ့နှဆိုးထွက်သွားတာလေသူတို့ထဲနှဆိုးထွက်သွားတာမယုံကြည်သူနော်ဒါနဲ့သူတို့အဲ့ဒီနှဆိုးအကြောင်းတွေထွက်သွားတဲ့အကြောင်းတွေပြောရင်သူတို့အေဝံဂေလိတရားတွေဝင်ငါတဲ့ခါကျတော့တေတင်ချင်းရသွားတာဖြစ်တယ်ဆိုတော့ဒီနေ့အနေငယ်လေးဝင်ငါရင်ကျွန်တော်တက်တယ်ကျွန်တော်တက်တာနဲ့ကျွန်တော်တက်တယ်ခံနေတာပါလဲဆိုချီးမွမ်းခြင်းကိုးကွယ်ခြင်းပါဘုရားခင်တကူပါတာဖြစ်တယ်ဘာကြောင့်တကူပါလဲသူကိုယ်တိုင်ကျင့်ဝတ်လို့ဖြစ်တယ်သူကိုယ်တိုင်အလုပ်လုပ်ဖြစ်တယ်ဟာလေလုယာသူရဲ့မျက်မှောက်တော့ရှိတဲ့နေရာတိုင်းမှာနှုတ်ထားမှုစဖြစ်တယ်အာမင်သူမျက်မှောက်တော့ရှိတဲ့နေရာတိုင်းမှာဟောနမိတ်လက္ခဏာစဖြစ်နေပြီနတ်ဆိုးထွက်ရမှာဖြစ်တယ်မကျမ်းပါလို့ဆိုကျမ်းပါလာမှာဖြစ်တယ်ဟာလေလုယာအာမင်လက်ကိုဖျားရှိလို့ရှိတယ်အဲ့ဒီကျွန်တော်ရထားယူပါအောင်တိုင်းအခုဖြစ်လာပြီလားဆိုတော့
ဒါအစပဲရှိသေးတယ်ဥပမာကျွန်တော်ကိုဘုရားခင်10တန်းတော့ယူပေါင်းပေးထားတဲ့အတိုင်းကျွန်တော်ဖြစ်နေပြီလားလို့မေးစရာရှိပါတယ်တော့တော့ကျွန်တော်မဖြစ်သေးဘူးအခုမှလေကရစ်ဆိုရင်ကျွန်တော်လေကရစ်တစ်ချက်ကိုတက်နေတော့မှရှိပါသေးတယ်အာမင် ပြီးခဲ့တဲ့နှစ်ကစင်ကာပူကိုရောက်သွားတော့ဂျေဇုတော်ကြောင့် international service တစ်ခုမှာအင်္ဂလိပ်လိုပေါ့လေချီမန်ချင်းကိုကချင်းဦးဆောင်ပွဲကျွန်တော်ကိုလာကန်ရမှာဖြစ်တယ်ကျွန်တော်နဲ့လည်းရင်းနှီးတာမဟုတ်ဘူးဘုရားသခင်ဂျေဇုတော်ကြောင့်ကျွန်တော် Facebook ကနေတလကောင် second power after တလကောင်ကျွန်တော်သိတဲ့အခါမှာဖိတ်လိုက်တယ်ကျွန်တော်သွားပြီးတော့ချီမန်ချင်းကိုကချင်းအင်္ဂလိပ်လိုဦးဆောင်နေတဲ့ခွဲဘုရားပင်ဆင်ပေးတာဖြစ်တယ်အာမင်ဆိုကျွန်တော်အဲ့ဒါကြောင့်ကျွန်တော်ရထားတဲ့ယူပိုင်ကဘယ်တော့မှမမာဘူးအဲ့ဒီယူပိုင်ကိုကျွန်တော်လူချင်းနဲ့ကျွန်တော်ပုံစံတွင်းပြီးတော့ကျွန်တော်ဖြစ်တဲ့ပုံစံကျွန်တော်အဲ့စိတ်ကူးပုံပေါ်တာမျိုးမဟုတ်ဘူးဖျားပေးတဲ့ယူပိုင်ကိုဖြစ်တယ်အဲ့ဒါကြောင့်ဖျားကိုယ်တိုင်ကလမ်းပြပေးမှဖြစ်တယ်ဟာလေလုယာအခုကျွန်တော်အဲ့ဒီယူပိုင်ကိုလည်းဖြစ်နေပြီလားဆိုတော့မဖြစ်သေးဘူးလာအောင်မှဖြစ်တယ်နောက်ဆိုရင်ကျွန်တော်တို့ကိုပိုင်ရဟန်းရင်နဲ့ကိုပိုင်နေရင်နဲ့ချီးမွမ်းခြင်းကိုကကျွန်တော်နိုင်ငံတကာလက်ပြီးချီးမွမ်းကိုကြရမှာဖြစ်တယ်ဟာလေလုယာဟာလေလုယာအဲ့ဒီချိန်ကျရင်တော့ကျွန်တော်အားလုံးကိုပြင်ဆင်ထားစေချင်တယ်လိုက်ချင်တယ်ဆိုရင်လိုက်ခဲ့ပါကျွန်တော်အော်စီခဏလာချိုမယ်လာချိုပြီးတော့ကျွန်တော်ဩစတြေးလျကနေသွားမယ်ဂျပန်မှာသွားဦးဆောင်မယ်ဟာလေလုယာအာမင်ဒီကနေခဏသွားမယ်ဒီကနေခဏသွားမယ်အမေရိကမှာသွားဦးဆောင်မယ်အာမင်လိုက်ချင်ခုကလေးဆူတောင်းထားနော်ဆူတောင်းထားပါစက်ကတ်ထားပါတကယ်သွားမှာဖြစ်တယ်ဟာလေလုယာကျွန်တော်ဘယ်လိုလုပ်ချင်လဲဆိုချီးမွမ်းခြင်းကိုကကျွန်တော်နိုင်ငံတကာလက်ပတ်ပြီးကျွန်တော်ဦးဆောင် Praise Lord အခုကျွန်တော်ဘုရားခင်ယူပါအောင်ပေးလို့ကျွန်တော်ဒီနှစ်ထဲမှာပဲကျွန်တော် worship school ဖွင့်မှာဖြစ်တယ် Amen March last Saturday နေ့ကျွန်တော် worship school စဖွင့်ပြီ worship leader ကျွန်တော် training လုပ်မယ်အခုချက်ချင်းကြီးတော့မဟုတ်ရင်တော့နောက်4နဲ့5နှစ်ကြာလာပြီဆိုရင် worship leader conference ကို international service ကျွန်တော်ရန်ကုန်မှာဆောက်လုပ်မှာဖြစ်တယ်အဲ့ဒီချိန်ကျရင်အားလုံးပဲလာနိုင်ဖို့ကျွန်တော်ဖိတ်ခေါ်ပါတယ် အာမင် Australia နိုင်ငံသားတယောက်အနေနဲ့လာခဲ့ကြပါ အာမင် လာကြည့်ပါ hallelujah အားလုံးအတူတူကဘုရားချီးမွမ်းရပါစေ hallelujah အိုးအဲ့ချိန်ကျရင်ဒါလေး church တို့တွေရှိသေးတယ်ဆိုရင်ပေါ့ကျွန်တော်ခေါ်မယ်အတကြီးတော့ပြီဆိုတော့ရှိသေးတယ်ဆိုတော့ကျွန်တော်ခေါ်မယ်လမ်းနဲ့ရှိကတချို့ခေါ်မယ်အားလုံးတင်တန်းပို့ချရေးနဲ့ကျွန်တော်အတူတူကနိုင်ငံတကာကချီးမွမ်းခြင်းကိုကိုဦးဆောင်တဲ့သူတွေကိုလည်းခေါ်မယ်ဘုရားကိုစချီးမွမ်းကိုပဲ အာမင် အာမင် ထို့တဲ့ဘက်ကပဲကျွန်တော်တို့ကိုယ်တိုင်လည်းပဲနိုင်ငံတကာကိုသွားပြီးတော့မှအဲ့ဒီနိုးထားမှုတွေတည်ဆောင်တော့မှာဖြစ်တယ် အာမင်အာမင် အဲ့ဒီဝိညာဉ်တော်မျိုးကိုကျွန်တော်ကူးဆက်စေမှာဖြစ်တယ် အာမင် အာမင် ဟာလေလုယာကျွန်တော်လည်းပြင်ဆင်နေတယ်ကျွန်တော်အဲ့ဒါကြီးတက်ကျွန်တော်ဆူတောင်းနေတယ်စက္ကန့်နေတယ်ဒါတော့အခုဖြစ်နေအနေထားတော့ကျွန်တော်ဘယ်တော့မှမချင်တတ်ဘူးအဲ့ဒီသွားမှာဖြစ်တယ် အာမင် ဘုရားပေးတဲ့ယူပိုင်ကိုဖြစ်တဲ့ကြောင့်ဘုရားကိုယ်တိုင်ပြည့်စုံစေမှာဖြစ်တယ်ကျွန်တော်ယုံကြည်တယ်ဆိုတော့ဒီလောက်နဲ့ကျွန်တော်အနေငယ်လေးဝင်ငိုင်းနဲ့တက်တည်ခံချင်ပါတယ်ရောက်ဆိုင်ဘုရားရှင်ကောင်းချီးပေးပါစေ အာမင်